Okay, phone ကပျောက်သွားလို့အခုတည်းကခွင့်တိုင်တာ À,ရောက်တွေ့โอเคမဝီကြီးအောင်နဲ့မà, ရက်ကေခိုင်နဲ့ကလည်းကင်မရာဖွင့်လို့အဆင်ပြေရင်ဖွင့်ပြပါเนาะမပြေလဲကိစ္စမရှိပါဘူးโอเคအော်တပည့်တွေမျက်နှာမြင်ရတာပေါ့နော် âu gì à? ဘောပါပဲကျွန်တော်အခု session ကို chit chat session လို့ပြောထားတယ်အဲ့တော့ we try to speak in English ပေါ့နော်ကျွန်တော်တို့ never mind just relax ပေါ့နော်ကျွန်တော်တို့ပြောလို့ရသလောက်ပြောမယ်ဒီနေ့လာတဲ့လူလာသလောက်နဲ့ကျွန်တော်တို့ပြောမယ်ပြီးလို့ရှိရင်channel တွေကို motivate လုပ်တာပေါ့နော်အဲ့တော့ speaking ပြောတဲ့အခါမှာဟိုကျွန်တော်နည်းနည်းလေးဟိုပါပေါ့နော်ကျွန်တော်တို့ chit chat session လေးမစခင်မှာ intro လေးနည်းနည်းပြောချင်တာပါလဲဆိုတော့ကျွန်တော်တို့ဒီ speaking ပြောတဲ့အခါမှာတော်တော်များများကကျွန်တော် introduction လေးကိုနည်းနည်းလေးရှင်းပြမယ်ပေါ့နော် introduction လုပ်တဲ့အခါမှာတော်တော်များများကနည်းနည်းဟို nervous ဖြစ်တယ်ပေါ့နော်ကိုပြောရတဲ့ဟာလေးနည်းနည်းလေးကြောင်စီစီလေးဖြစ်တယ်ပေါ့အဲ့ဒါတော့တိတ်ကိစ္စမရှိပါဘူးဒါကလူတိုင်းဖြစ်တယ်ပေါ့နော်ဘာလို့ဆိုတော့ဟိုကိုမျက်နှာကိုကြည့်ပြီးပြောရတာဆိုတော့လေနော်အဲ့ဒါလေးတွေကိုနည်းနည်းလေးတွေဖြောက်လိုက်ရင်အဆင်ပြေပါတယ်နော်နောက်ပြီးတော့ဒီတချို့ကလည်းဒီလိုပြောတဲ့အခါမှာစကားလုံးရှာမရဘူးဆိုတဲ့ကိစ္စလေးပြောတာပေါ့လေနော်ဆိုတော့ never mind first step ကကျွန်တော်တို့လည်းအဲ့လိုပဲကျွန်တော်ပထမအဆုံးအကျင့်အင်္ဂလိပ်စာကိုစပြောခဲ့တော့ကဘာပေါ့နော်ဟိုကျွန်တော်လည်းအဲ့လိုပဲနည်းနည်းတွန်းဆုပ်ပေါ့နော်ကိုပြောတာဒီကစကားလုံးရွေးလို့မရဘာလို့ဆိုတော့ကိုသိတဲ့စကားလုံးတွေကများနေပြီးတော့ကိုသုံးတာ usage ကမှန်မသိဘူးဖြစ်နေရလေနော်အဲ့ဒီခါကျတော့အဲ့လိုဖြစ်လေမပြောရဲလေမထွက်လေအဲ့တော့ဟိုစိတ်ကိုလွတ်ထားလိုက်နော် the best method ကတော့ anytime to anybody ပေါ့နော်ဘယ်ချိန်ပဲဖြစ်ဖြစ်ဘယ်သူနဲ့ပဲစကားပြောအာ don't think too much เนาะအများကြီးစဉ်းစားနေလေမထွက်လေပဲအဲ့တော့အရင်ဆုံးကိုပြောချင်တဲ့ဟာကိုစိတ်လွတ်လက်လို့ပါဇက်ထဲတွေးတဲ့စကားလုံးကပြောလိုက်เนาะကျွန်တော်တို့ဟို daily conversation မှာကျွန်တော်တို့ကိုယ်တိုင်လည်းတစ်ခါကြရင်စကားလုံးပျောက်တာရှိတယ်နောက်ကျွန်တော်တို့တွေမဟုတ်ဘူးပေါ့နော်ဒီ native တွေကိုယ်တိုင်ကဒီအင်္ဂလိပ်တွေကိုယ်တိုင်ကအစဒီစင်ကာပူမှာလည်းစင်ကာပူဟိုရုံသုံးကအင်္ဂလိပ်စာဖြစ်တဲ့အတွက် every time အင်္ဂလိပ်လိုပြောတိုင်းမှာသူတို့လည်းတစ်ခါကြလို့ရှိရင်ဟိုပါပေါ့ဟိုစကားလုံးရှာမရတာရှိတတ်တယ်เนาะအဲ့တော့ it doesn't matter ပေါ့เนาะအဲ့တော့ကျွန်တော်တို့အခုကဘာလုပ်ကြမလဲဆိုတော့ we will just talk freely ပေါ့เนาะanything you want just speak ပဲเนาะ just talk ပဲเนาะအဲ့တော့ speak တွေ talk တွေ ထိုးတွေတချို့ကလည်းအဲ့လိုပေါ့နော်ဟိုစကားလုံးတွေနောက်ကိုအများကြီးလိုက်တာရှိရတော့ကျွန်တော်တို့အခုလောလောဆယ်မှာအဲ့လောက်ထိမလိုက်ပါနဲ့ဟုတ်နော် okay ဆိုတော့လူတွေကတော့ဝင်လာနေတော့မယ်နော်ဝင်လာနေတော့မယ်ဆိုတော့ဝင်တော့လေးနည်းနည်းလေးစီစားရအောင် okay so ကျွန်တော်တို့က free talk ပေါ့နော်ဒီရိုး anything ပြောတယ်ဆိုပေမဲ့တကယ်လို့ဒါအကြောင်းအရာတစ်ခုကိုဥတည်ပြီးမသွားလို့ရှိရင်ဥတည်ရာပြတ်သွားတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့တွေတခါကြလို့ရှိရင်ဟိုအဓိကတော့ beginner level မှာဘာပြောလို့ပြောရမှန်းမသိဖြစ်တတ်တယ်အဲ့တော့အဲ့လိုမျိုးမဖြစ်ရလေအောင်ကျွန်တော်တို့အကြောင်းအရာလေးတစ်ခုကိုစပြီးတော့ဆွေးနွေးကြမယ်နော်ဆွေးနွေးမယ် anything okay နော်အဲ့တော့ကျွန်တော်တို့ကအခုတော်တော်များများဒီအင်္ဂလိပ်စာဟိုလောက်ကြတယ်ဆိုတာကနိုင်ငံခြားတစ်ခုနိုင်ငံခြားပေါ့နော်မြန်မာနိုင်ငံကလွယ်လို့တခြားနိုင်ငံတစ်ခုကိုထွက်ချင်တဲ့သူကတော့များမှာပဲเนาะဆိုတော့ကျွန်တော်ဘာအကြောင်းပြောမလဲဆိုတော့my plan to go abroad ပေါ့နော်ဒါမှမဟုတ် I my plan to go overseas ပေါ့နော်ဒါမှမဟုတ်လဲကျွန်တော်နည်းနည်းလေးစာလေးရေးပြပါမယ်အဲ့ဒါမှနည်းနည်းလေးအဆင်ပြေသွားမှာเนาะ my plan အဲ့တော့ကျွန်တော်တခါတည်းပြောရင်းနဲ့ခင်ဗျားတို့စကားလုံး choice တွေပါတခါတည်းပြောသွားတာเนาะ my plan to go abroad ဒါနိုင်ငံခြားသွား abroad ဆိုနိုင်ငံခြားသွားတာเนาะဒါမှမဟုတ်လေခိုက်လွယ်ကိုပြောချင်တယ် my plan to go overseas เนาะ
တော့ကျွန်တော်ဘာကိုရည်ရွယ်ပြီးတော့ဒီဟာလေးကိုပြောတယ်လဲဆိုတော့ခုနစဆအုပ်ဆုံးပြောတဲ့စကားလုံးလေးနဲ့ပြန်ပြီးတော့ကျွန်တော်ချိတ်ဆက်ပြီးပြောမယ်တခုခုပြောချင်တဲ့အခါမှာကိုယ်ကောင်းနဲ့ပေါ်လာတာပြောလိုက်ကျွန်တော်လည်း I did not plan anything before this class เนาะဒီနေ့ကျွန်တော်ရဲ့key ကျွန်တော် plan ထားတာဆိုလို့ခင်ဗျားတို့ ਨੇ အလာပါတလာပါပြောမယ်ပေါ့နော် chit chat လုပ်မယ်ဆိုတော့ concept ပဲရှိတယ် I have no plan I did not think of anything prior to this class เนาะအဲ့တော့ဒီအတန်းမတိုင်ခင်မှာ I never planned I don't have any plan I just think something to talk each other to discuss something about okay เนาะတခုခု discuss လုပ်ဖို့ပဲကျွန်တော်တွေးထားတယ်အဲ့တော့အခုကျွန်တော်တို့topic လေးတစ်ခုစဉ်းစားလိုက်မယ်ဆိုများသောအားဖြင့်နိုင်ငံခြားသွားတဲ့လူတွေများတဲ့အတွက်ကျွန်တော်ရိုးလေးပဲငါရဲ့အစီအစဉ်ဆိုရင် plan လို့ပြောလိုက်တယ်နိုင်ငံခြားသွားမယ်ဆိုကျွန်တော်ကောင်းနေဝင်လာတဲ့ war ဟာ abroad to overseas တို့ဒါလေးပဲဒါမှမဟုတ်လေ my plan ဒါမှမဟုတ် I want to walk in เนาะဆိုတော့ဒါတွေကခင်ဗျားတို့လည်းကျွန်တော်အခုပြောလိုက်တဲ့အချိန်မှာဒီစကားလုံးတွေကထွက်လာမှာပဲเนาะ so it's okay ကျွန်တော်စပြီးတော့တယောက်ချင်းစီနဲ့ပြောကြည့်မယ်အားလုံးကြိုက်တဲ့အချိန်မှာကြိုက်တယ်လို့ဝင်ပြောလို့ရတယ်feel free เนาะ feel free to talk feel free to discuss feel free to interfere ပေါ့တရားကြောင်းနဲ့ကြောက်ကြားထဲမှာကြားဖြတ်ပြောလို့လည်းရတယ် nice okay เนาะအဲ့တော့ feel free to interrupt ပေါ့เนาะကြားဖြတ်စကားဖြတ်ပြီးနှောက်ချက်ပြီးပြောလို့ရတယ်เนาะကျွန်တော်ပြောတဲ့စကားလုံးတွေသိချင်လဲသိမယ်တချို့ဟာလေးတွေမသိတာတွေရှိမယ်အဲ့တော့ဒီဟာလေးတွေကနေစပြီးငါဒီစကားလုံးကပါလဲသိဖို့လိုလာပြီးအဲ့လိုလေးတွေပေါ့เนาะဖြည်းဖြည်းချင်းသွားမယ်စကားလုံးတစ်ခုကိုခေါင်းထဲကထွက်မလာလဲကိစ္စမရှိဘူးစဉ်းစားမြန်မာလိုပြောချင်လဲပြောလိုက်လို့ရတယ်တရားရောက်ကမြန်မာလိုပြောလိုက်တဲ့အချိန်မှာကျွန်တော်ဘာမှမပြောခင်မှာကျန်တဲ့လူတွေကလည်းအင်္ဂလိပ်လိုဝင်ထောက်လို့ရတယ်เนาะ it's okay နောက်စကားလုံးအခက်ကြီးတွေမစဉ်းစားနဲ့ထွက်တာပဲစဉ်းစားမယ်အဲ့တော့ anyway we will say like my plan to go abroad ဒါမှမဟုတ် my plan to go overseas my plan to work in Singapore or my plan to study เนาะအဲ့လိုအများကြီးပြောလို့ရပြီလေเนาะကျွန်တော်တို့ကစကားလုံးတစ်ခုရသွားပြီဆိုလို့ရှိရင်ကျောင်းဒါ my plan ကိုယ့်ရဲ့အစီအစဉ်เนาะto study in ဒါဆက်ရေးသွားရုံเนาะဆိုတော့အလုပ်လုပ်ဖို့လားကျောင်းတက်ဖို့လားဒါတွေကျွန်တော်တို့ဟိုပြောချင်တာတွေကိုပြောချင်တဲ့အကြောင်းအရာလေးတွေကိုစပြီးတော့ဆွေးနွေးလို့ရတယ်ဆိုတော့ကျွန်တော်စဆွေးနွေးလိုက်မယ် I will volunteer first okay currently I'm in Singapore so sorry လိုင်းကပြောအားရပါရပြောပါလို့မဆိုလိုင်းကကြာတယ်ကျွန်တော်ဘက်ကကြာတာရုပ်တရက်ကြီးပါဖြစ်သွားတယ်အင်တာနက်ကခိုင်တော့ကျွန်တော်ဆက်လိုက်အောင်ကျွန်တော်လိုင်းကရုပ်တရက်ကြီးပြောင်းသွားတယ် okay လိုင်းတိတ်မမိရဲ့ကျွန်တော်စီမှာ2 line ဆိုတော့ line တိတ်မမိဟာokay so just now we are talking about our plan ကျွန်တော်ရေးထားတဲ့ဟာတော့ပြတ်သွားပြီဒါပေမဲ့ခေါင်းထဲမှာတော့ရှိမှာပါเนาะအဲ့တော့ကျွန်တော်အဲ့ဒါလေးတော့ဆက်မရေးတော့အဲ့တော့ my plan to work in Singapore might want to work in something but I plan to study အဲ့တော့ကျွန်တော်နည်းနည်းကိုအကြောင်းလေးကိုပြောမယ်ပေါ့နော် currently I'm in Singapore working as a manager level but as you all may know no တီကောင်းတီလိမ့်မယ် now the expenses in Singapore become very high okay ကျွန်တော် simple တွေပဲပြောရမယ်เนาะကျွန်တော်ပြောလိုက်တာကိုမရှင်းဘူးဆိုရင်အချိန်မျိုးဖြတ်မိလို့ရတယ်เนาะ now expense เนาะအသုံးပေါ့เนาะအသုံးစရိတ် in Singapore become high เนาะဒါမှမဟုတ်လဲ raise လို့သုံးလို့ရတယ်เนาะall the expense are higher than before เนาะအဲ့လိုမျိုးပြောလိုက်ရတာခေါင်းနဲ့ထွက်တာအကုန်ပြောလို့ရတယ် so not only me and my family most of my friends are planning to go other country something like Australia New Zealand Canada so on okay because a lot of people need we want to stay together with the family and you all may or may not know about Singapore rules if you want to bring your children to Singapore you need to apply dependent pass so applying dependent pass you need a certain amount of salary if you don't get that amount of salary you cannot apply for dependent pass so most of my friends their families are in Myanmar
and they want to bring all the family members to Singapore, but very difficult. So most of the Myanmar people in Singapore are trying to go other country because living or studying or working in that country or those countries, we all can bring the family, and the educational fees is free. So you don't have to pay for the your children's education. So for school fees, you don't have to pay. But you need to, there are many ways to go there. You can apply school, and you can apply as a working as a worker, but very difficult to work there, apply from other countries. You must be there first. So there are many selected countries for Myanmar people, like I say, Canada, Australia, or New Zealand, or some people want to apply DV to go America, so something like that, or some people go to Netherlands. So most of my friends suggest me, how about my plan? They ask me, either I choose Canada or New Zealand or something, because they know that my position, my my skill can apply job in their country, in other countries. But as a whole family, I also need to think of a lot of options, why I should go, why I should not go. So if you all ask me about my plan, honestly speaking, I don't have yet, or I haven't decided that to where to go. But frankly speaking, I will be thinking of going some country, because like I say, here the living standard, living expense, no? Living expense is higher and higher. To say about rental fees, because I rent the whole flat, but this recently I signed contract to renew my contract to stay in my current flat. The owner, the landlord, increase 1,000. Okay. For example, let's say previously I pay for 3.7, now 4.7K. Okay. So meaning that $1,000 multiplies, if convert to Myanmar money, now more than 2,000, 2,005, something like that. So it will be very expensive if you calculate in Myanmar check. Okay. But anyway, is we cannot run away from this kind of expense, because we can stay in other place, and we must rent a house or rent a room no matter how. So that is one thing. The rental fees increase a lot. Second thing, when you go and buy your grocery, something like you go for your meal, you go for your food, if you buy at the NTUC, or if you buy some rice or whatever, it increase also. Okay, the price is become higher than before, and even the government tax also. Previously 7%, now 8%, and next year will be 9%. So this kind of expense, and some more, if you have your children to, if you plan for school, first thing is school fee is very high for the foreigners, unless you're PR. Even PR also stay higher than local. So unless you convert as a Singaporean, you have to pay a lot. Okay, this is one thing. The other thing is, even though you can afford this kind of money, as a foreigner, very difficult to get a student pass for your children. So this is very critical thing, and most of not only Myanmar people, other country, other citizens also, like Filipinos and Malaysian,
they start thinking to go other country instead of staying in Singapore. Okay, so these are the points that to let us think of either we should continue staying in Singapore or we should choose other country. Okay, that's okay. It may not be counted as my plan, but I just share. Even though I don't have plan yet, I have started to think of. I started to think of this kind of situation. Okay, this is related to the topic of my plan to study or to work in overseas လို့ပြောတဲ့အခါမှာကျွန်တော်ကမြန်မာနိုင်ငံမှာနေရင်မြန်မာနိုင်ငံကနေအပြင်ကိုထွက် overseas ပဲเนาะကျွန်တော်ကစင်ကာပူမှာနေနေတဲ့အတွက်စင်ကာပူကနေအပြင်ကိုထွက်မယ်ဆိုတော့ overseas ပဲเนาะဆိုတော့ဒါက this is my sharing this good today ကတော့ not many people are joining so doesn't matter so maybe someone can start to share about your plan to go overseas or to study overseas so right? Because your battery is going to flat. So before that, I prefer you should start. Okay, it's relaxed. Just say. Yes, I listen. I am listening. Okay, never mind. Just carry on. That start told. I feel. I will cry because now I am listening. To plan. Okay. And because every day I want It's okay. Just relax. go out. You want to go overseas? Go no. I missing plan. Oh, okay. You miss your plan. Okay. Because we go out someone shut my bed. No. Just say whatever you want. ဘာပြောချင်တာလဲညမြန်မာလိုပြောကြည့်ရတယ်ဆရာဟိုပါပေါ့ဆရာရဲ့ဟိုအခုချိန်မှာ plan လေးကပြောင်းနေတယ်ပေါ့ဆရာရဲ့ဟိုပြောမယ်ဆိုရင်တော့ဆရာပြောတာတွေကိုအားကြတယ်ပေါ့နော်အားကြတော့ဟိုစိတ်မှာဝင်းနေတယ်ပေါ့ဆရာရဲ့โอเคအပြည့်ထွက်ပြီဆိုရင်ဒီလိုပြောလို့ရိုးရိုးလေးပဲတွေးပြီးပြောကြမယ်နော်အဲ့တော့ဟိုပါပေါ့when I listen about your plan okay about your plan နော်မဟုတ်ရတယ်အဲ့တော့ကျွန်တော်ဒီ session လေးကိုလုပ်တဲ့ရည်ရွယ်ချက်ကိုအဲ့လိုမျိုးလေးပြောထွက်လို့ရှိရင်ကျွန်တော်ကအရန်အခက်ကြီးနေပြန်ပြောမှာမဟုတ်အဲ့ဒီဟာကိုလွယ်တဲ့စကားလုံးနဲ့ပဲပြန်ရှင်းပြအဲ့တော့တဖြည်းဖြည်းနဲ့ဒီအခုနားထောင်နေတဲ့သူရောကိုယ်တိုင်ရောစကားလုံးတွေနောက်ပိုင်းကျရင်ပြောရဲလာလိမ့်မယ်နော် one နားထောင်တဲ့အခါမှာဆို one လို့သုံးတာပေါ့နော် when I listen to your plan no I feel I lost my way okay yeah lost on my way yeah. I lost my way no I lost my way and I even want to cry I feel very sad I lost okay yeah. Oh shit okay that's good this is the reason why I want to be having this chit chat session အဲ့တော့ဘာပြောအရင်ဆုံးအင်္ဂလိပ်လိုပြောကြည့်ဖို့စ조사တယ် it's okay the first time ကတော့အဲ့လိုပဲဒါကိုဘာမှဟိုရှက်စရာလည်းမလိုဘူးကြောက်စရာလည်းမလိုဘူးအဲ့တော့ဒါပေမဲ့မြန်မာလိုပြောချင်တဲ့ဟာကိုသိလာတဲ့အခါမှာကျွန်တော်နည်းနည်းလေးကူပြောပေးလို့ရတယ်เนาะ when I hear you လို့သုံးလဲရတယ်เนาะ listen သုံးလဲ when I hear ကြားတဲ့အခါမှာပေါ့เนาะ when I hear your story or your plan I feel very sad I feel lost နော်ငါလမ်းပြောင်းနေလို့ခံစားရတယ် lost my way လို့သုံးလိုက်ရဒါတော့မြန်မာလိုတိုက်ရိုက်ပြောလိုက်တာပေါ့ဗျာလမ်းပြောက်တယ် lost my way ပေါ့ဒါပေမဲ့ I feel I'm lost ပေါ့နော် I lost နော် I lost my way and I even want to cry I feel very sad yeah that's it right အားကြပါလေဆရာကြီးNV အားကြပါလေအားကြ ENV ပေါ့နော် I envy you ပေါ့နော်I also ဒါမှမဟုတ် NV ကိုပြောလိုက်ကိစ္စမရှိဘူး I want to be like you အဲ့လိုမျိုးပြောလို့ရတယ်ဆိုတော့ကျွန်တော်ကစကားလုံးတွေကိုဟို this is the way how we try to speak it out ပေါ့နော်ပထမဆုံးမှာဒါကျွန်တော်တို့အကြောင်းသားတွေအများကြီးရလဲ
same ပေါ့အားလုံးကတူညီစွာနဲ့တခုတည်း feedback ကိုပေးတယ်ကျွန်တော်တို့ကပြောခံနေကြရင်စကားလုံးရှာမတွေ့ဘူးပေါ့နော်အခုဒါကျွန်တော်စကားလုံးရှာပေးတာပေါ့နော်ဒီ session လေးကစကားလုံးရှာပေးတာအဲ့တော့ NV ဆိုတဲ့စကားလုံးကိုကျွန်တော်ကနည်းနည်းလေးခတ်တယ်ပေါ့နော်ဆိုတော့ INV you ငါမင်းကိုအားကြတယ်အဲ့တော့ကိစ္စမရှိဘူးဒါကျွန်တော်တို့အရင်တော့ဆိုရင်ကျွန်တော်တို့ speaking စတက်ခါစားလို့ဆိုရင်ဆရာမတွေက game တွေဆော့တယ်ဥပမာပန်းတီးလေးကိုပေးတယ်ဒါပေမဲ့ကိုကပန်းတီးဆိုတာကိုရဲ့ partner ကိုမပြောရဘူးဒါပေမဲ့ကိုကအဲ့ဟာကိုပေါ်ပြတယ် is a fruit is red color can find easily in the market something like that ပေါ့နော်အဲ့လိုမျိုးလေးတွေပြောပြီးတော့တစ်ဖက်လူကလည်းသူပြောတဲ့ဟာကို fruit ဆိုလို့ရှိရင်ဘာအသီးလဲ green color ဆို green color ဆိုမျိုးလုံးထဲမှာဒီဘက်ကလည်းပြင်းမြင်နေ green color ဆိုတာကအများကြီးရှိတာပေါ့နော် green color ဆိုတော့တင်မော်ဒီလာတရက်တီလာအဲ့လိုတွေးမှာပဲလေနော်ဒါပေမဲ့ဥနာလို့ပေါ့ import from China ဆိုလို့ရှိရင်တော့ဒါပန်းကြီးဖြစ်ဖို့များသွားပြီစသဖြင့်ပေါ့နော်ဒါဟိုပြောပြတာဟိုဒါအင်္ဂလိပ်စာကိုexpress လုပ်တဲ့အခါမှာဥနာ NV ဆိုတာကိုမသိဘူးဆိုလို့ရှိရင်I want to be like you I want to be like you အဲ့လိုမျိုးပေါ့ဒါလည်းတနည်းအားဖြင့် express လုပ်တာပဲလေအားကြတယ်လို့ express လုပ်တာမျိုးပေါ့နော်ကောင်းတယ်ဟုတ် yeah great good okay ရတယ် that's fine အဲ့တော့နောက်နေ့ကျရင်ဒီထက်ပိုပြောမယ်နော် okay အဲ့ဆိုရင်ဟုတ်ပြီရတယ် it's okay နော်နည်းနည်းစီပဲပါဆိုတော့နည်းနည်းလေးကျန်တဲ့လူတွေလည်းတခါလေးပြောရအောင်ပေါ့နော်အဲ့ဒါဆိုရင်maybe I will invite Mr. ပြေစုံဝင်ကိုပြေစုံတန်းပိတ်ထားတယ်ပြောလို့ကိုပြေစုံပြောလို့အဆင်ပြေလားပြေးရလားမပြေးရင်လည်းပြောအင်္ဂလိပ်လိုတော့အရင်စပြောရအောင် can you share me something about your plan okay hello sir nice to meet you my name is Pisawin sir okay yes I'm from yes sir I'm from Monster Myanmar country okay my future plan is to work in Singapore okay as a BIM modeler role okay great so I study the Revit software great from many courses such as BA course and also I learned from your YouTube channel great so how is it yes but my speaking skill is very low okay so it's not that bad okay yes never mind carry on yes sir I'm also I lost my future worry because my friend all of my friends are in overseas okay now they are work in Japan country okay I'm also now I live alone in my village so okay. I lost myself okay don't worry about that you still want to try you still can have a future you still can have opportunity and chances yeah carry on you can tell something. yes sir and I so I now I try to study the Revit software as a beginner level okay what is your background architecture structure or M&E civil structure major. okay yes and I have been working as a site engineer in 3 years okay. ago okay you started 3 years ago and now now I study Revit software because I want to work in Singapore as a BIM modeler role okay because my hobby is to sketch design 3D model design okay yes. okay you know sir yeah yes. okay I understand good I am very nervous now so it's sorry okay it's okay yes so long as you can speak something and people understand is good enough okay အဲ့တော့ကျွန်တော်နည်းနည်းလေးရှင်းပြမယ်ပေါ့နော် channel ရတယ်ဆက်ပြောရတယ်ပြော any more yes sir any more I this my speaking skill is
not good because I had no practice with the other partner Okay. for speaking. Okay. So This now is you I have a think lot of friends in this group, so you can speak, you can yeah talk to everyone. yeah So you can okay. I I'm okay in the group. You can chat each other. I'm okay with that. yeah So you all can mention each other. You can some okay if you really want to have some conversation in English. You just let me know. If you don't have a Zoom account, I can volunteer. Maybe someone lead and arrange so you all try to speak each other, record it and send to me. I will see in the next sections I can share with you what you should arrange. Okay အခုကျွန်တော်မမေ့ခင်လေးနည်းနည်းလေးရှင်းပြမယ်ခုနကကိုပြေစုံဝင်ပြောတဲ့အချိန်မှာကျွန်တော်ရဲ့ reaction ကို notice ဖြစ်စေကျွန်တော်အခုနည်းနည်းလေးပြောမယ်သူပြောတဲ့အချိန်မှာကျွန်တော်yes okay great carry on စသဖြင့်ပေါ့နော်ဒါကbeginner တွေမဟုတ်ဘူးเนาะကျွန်တော်တို့တကယ် higher level academic level ဖြစ်တဲ့ IELTS လို့ဟာမျိုးဖြစ်ရင်တော့မှအဲ့ဒီ practice ကအရေးကြီးတယ်ကျွန်တော်တို့မြန်မာတွေကဒီ daily speaking မှာတရားဥပဒေပြောနေရင်လည်းကြောင်ပြီးတော့အယုတ်ကြီးတို့နားထောင်နေတဲ့အချိန်မှာပြောတဲ့လူကလည်း I'm sure เนาะနားထောင်ကိုကပြောလို့ရှိရင်လည်းအဲ့လိုမျိုးပေါ့နော်ကြောင်စီစီတွေဖြစ်နေတာရှင်အဲ့တော့ဒီလို mutual ပေါ့နော် relationship တစ်ခုကိုရဖို့အတွက် response လို့ရတယ်သူပြောတာလေးကိုထောက်ဖို့လို့ရတယ်မိကွန်းပြန်မေးတတ်ရမယ်ဒါတွေကဟိုနည်းနည်းလေးတော့ဟို beginner ထက်နည်းနည်းလေးပိုမြင့်တယ်ဒါပေမဲ့ဒီ technique ကိုသုံးပါပေါ့နော်ခုနကကိုပြေစုံဝင်ပြောသွားတာဆိုရင်ကျွန်တော်နည်းနည်းလေးဟိုပါနော်don't be shy เนาะဒါကိုကျွန်တော်အခုပြောတာကို negatively feedback ပေးတာမဟုတ်ဘူးအကုန်လုံးဒါကိုပြေစုံဝင်အမှားဆိုတာ improve လုပ်ဖို့လိုတာမှားတာတော့မဟုတ်ဘူးပေါ့နော် to improve ပေါ့ကိုယ့်ရဲ့ဒီလက်ရှိဟာလေး improve လုပ်ဖို့အတွက် channel တွေကိုပါတခါတည်း repeatedly မမှားအောင် repeatedly ဒီလိုမျိုးမဖြစ်အောင်ကျွန်တော်နည်းနည်းလေးရှင်းပြမယ်ကိုပြေစုံဝင်ပြောသွားတာအရင်ကြီး English စာ not very bad not lousy ဆိုတာတော့ very bad ကိုပြောတာเนาะအဲ့တော့စကားလုံးရအောင်ပြောတာเนาะ very bad နဲ့ lousy နဲ့အတိတ်ပဲတူတူပဲ LOUSY လို့ပေါင်းတယ်ထားပါတော့ it's okay အဲ့တော့you can speak very well ဒါပေမဲ့ you repeat so many times အကြောင်းအရာတစ်ခုကို repeat ပြောဖြစ်တယ်ဘာဖြစ်လို့လဲဆိုတော့နောက်ထပ်အကြောင်းအရာတစ်ခုကိုထပ်ပြောဖို့ဘာပြောမှမသိတဲ့အခါမှာဒါကိုပဲထပ်ခါဖြစ်သွား it's okay เนาะ it's fine အဲ့တော့ဘာကိုပြောချင်လဲဆိုတော့ဟိုဒါတွေကဟိုကျွန်တော်တို့လည်းအရင်တော့ကဒီလိုပဲထက်ခါဖြစ်တယ်။ဘာပြောမှမသိတဲ့အခါမှာကို comfortable ဖြစ်တဲ့ဟာကိုပဲ repeatedly ပေါ့နော် again and again ပြောဖြစ်တာများတယ်ဆို it's okay fine at least you got something to say เนาะအဲ့တော့ကိုပြောချင်တဲ့ဟာလေးကိုပြောထွက်သွားတာဒီ good เนาะအဲ့တော့မကြောက်နဲ့နောက်တစ်ခါကျရင်ဘာဖြစ်လာလိမ့်မလဲဆိုတော့အခုဒီ3အကြောင်းအရာ5ခုလောက်ကိုပြောနိုင်လာတယ်အခုအနည်းဆုံးတော့ကိုပြေစုံဝင်းကဘာပြောနိုင်လာလဲဆိုတော့ကိုဘာလုပ်ချင်တယ်ဘာလုပ်နေတယ်เนาะစသဖြင့်ပေါ့เนาะဆိုတော့ဒါပေမဲ့တဖြည်းဖြည်းနဲ့ speaking technique တွေသိလာလို့ရှိရင်တချို့ဟာတွေဖြတ်တဲ့ဟာဖြတ်တက်လာမယ်တိုးတဲ့ဟာတိုးတက်လာမယ်ကျွန်တော်တို့ဆိုလည်းဘာတွေလေ့လာလဲဆိုရင်ဒါနည်းနည်းလေးကြုံလို့ရှင်ပြเนาะကျွန်တော်ကန်ကောင်းတယ်လို့ပြောရမှာပေါ့နော်ကျွန်တော်အရင်လွန်ခဲ့တဲ့4နှစ်လောက်ကလုပ်တဲ့ကုမ္ပဏီက Australia New Zealand base သူတို့အဖြူတွေကြီးပဲသူတို့စီမှာဘာရှိလဲဆိုတော့ဒီ sharing session တွေရှိတယ် sharing session တွေမှာဘာတင်လဲဆိုလို့ရှိရင်တချို့စာအုပ်တွေကနေပဲကျွန်တော်တို့ကဒီရုံးမှာရှိတဲ့လူအချင်းချင်းကို scale down လို့တခု share တာပေါ့နော်အဲ့အကြောင်းအရာလည်းစိတ်ဝင်စားကျွန်တော်လည်းနောက်အချိန်ရရင်အဲ့ဒီဟာတွေကိုကျွန်တော်လုပ်ပေးခြင်းစိတ်ရှိတယ်ဘာလဲဆိုတော့ if you meet the company CEO in the lift for 5 minutes what are you going to say lift ထဲမှာ company ရဲ့ CEO နဲ့တွေ့တယ်ဒါမှမဟုတ် boss နဲ့တွေ့တယ်ဆိုရင်ဘာပြောမလဲဆိုတော့ most of the people က boss ကိုမြင်လိုက်တာနဲ့နောက်ကိုဆုတ်လိုက်တယ်သူ့ကိုမမြင်ကြအောင်ဆောင်ရင်ဆောင်မယ်ဒါမှမဟုတ်လို့ရှိရင်မသိကြအောင်ဆောင်လိုက်တယ်အဲ့လိုလုပ်ကြတယ်အဲ့တော့ဒါပေမဲ့သူတို့ပြောတာအဲ့9မိနစ်အတွင်းမှာဒါမှမဟုတ်3မိနစ်အတွင်းမှာဒါမှမဟုတ်2မိနစ်အတွင်းမှာဒီလူနဲ့ communicate လုပ်ဖို့ကိုတီးဖို့ဘာလုပ်မလဲအဲ့ဒါကတကယ်လဲ critical point ပဲဘာလို့ဒါမှကိုယ့်ရဲ့ future အတွက်ကိုယ်တိုင်ရဲ့ performance ကိုဒါ relationship တခုကိုတည်ဆောက်နိုင်တယ်လို့ဖြစ်เนาะကျွန်တော်ကိုယ်တိုင်လည်းဖြစ်ဖူးတယ်เนาะဟိုကျွန်တော်နည်းနည်းစကားများတော့မဟုတ်ဘူးကျွန်တော်စပြီး manager ဖြစ်တဲ့အချိန်မှာ
ကျွန်တော်တို့ဒီ BCA တို့ဘာတော့မှ meeting တွေတက်ရတယ်เนาะ manager level ကြီးပဲဖိတ်တာအဲ့တော့ကျွန်တော်တို့ဟောပေါ့ BIM committee လို့ခေါ်တယ် committee မှာကျွန်တော်အပါဝင် manager တွေအကုန်လုံးစုပြီးတော့သူတို့ discussion လုပ်ကြတယ်ထုံးစံအတိုင်းကိုကခေါင်းညိတ်ခေါင်းခါလွင်ဘာမလုပ်ဘူးเนาะဆိုတော့ I very seldom speak I seldom discuss အဲ့တော့ဘာဖြစ်လာလဲဆိုတော့ကိုစဉ်းစားမိလာတာပေါ့နော်သူတို့တွေကတော့ discuss လုပ်နေတယ်ဒါပေမဲ့တချို့ discussion တွေသူတို့မှားနေတယ်သူတို့ point of view တွေကမှားနေတယ်ကျွန်တော်သူတို့ထက်မှန်တာကိုသိတယ်ဒါပေမဲ့ဘာဖြစ်လဲဆိုတော့မြန်မာပြည်ပဲကျွန်တော်စကားမပြောထောက်ခံတယ်ထောက်မခံဘာမှဝင်မဆွေးနွေးဘူးအဲ့ဒီခါကျတော့ I realize myself เนาะကျွန်တော်လည်းဖြစ်ခဲ့ဘူးတယ် I realize myself ငါမှလုံနိုင်တဲ့အရေးချင်းလည်းရှိတယ်သူတို့ပြောတာကိုလည်းနားလေတယ်သူတို့ပြောတာမှားနေမှလည်းသိတယ်ဒီထက်ပိုကောင်းတဲ့ဒီ technical perspective ကိုစဉ်းစားတဲ့အခါမှာဒီထက်ပိုကောင်းတဲ့ idea ကျွန်တော်မှလည်းရှိတယ်ဒါပေမဲ့ဘာဖြစ်လဲဆိုတော့ငါပြောလိုက်ရေသူတို့ကကျွန်တော်တို့မှာအဲ့ဒီ trauma ရှိရယ်เนาะအဲ့ trauma ရှိရတော့ငါပြောလိုက်ရေသူတို့ကလက်ခံပါမလားငါပြောလိုက်ရင်သူတို့ကအဒီကောင်ကဘာကောင်မလို့လဲလို့တွေးမလားငါပြောလိုက်ရင်သူတို့ကငါ့ရဲ့အင်္ဂလိပ်စာကိုထင်သေးမလားအဲ့လားပေါင်းများစွာကိုကမဖြစ်သေးတဲ့လားပေါင်းများစွာကိုဥပါဒဏ်တွေကပ်ပြီးစဉ်းစားလိုက်တဲ့အခါမှာဘာမှမပြောတော့ဒါပေမဲ့ကျွန်တော်တို့ကကိုเนาะကျွန်တော်ကအမြဲတမ်းတနေရာထဲမှာရက်နေခြင်းတဲ့လူတွေမှာမပါဘူးเนาะအဲ့တော့ရက်နေခြင်းတဲ့လူတွေမှာမပါတဲ့အတွက်ကျွန်တော်စဉ်းစားရ how to change myself เนาะကိုဘယ်လိုပြောင်းလဲမလဲအဲ့ဒီအချိန်မှာကျွန်တော်စတွေးရပြီစတွေးရတဲ့အခါကျတော့ okay ကိုမှမနှိုးရင်နှိုးစရာအကြောင်းမရှိအဲ့တော့ first thing ကိုဆုံးဖြတ်ချက် decided ချလိုက်တယ်ငါဘသူဘာပြောဂရုမစိုက်ဘူးငါပြောချင်တာပြောမယ်ဆိုတော့ပေါ့နော်ကိုရဲ့ point of view ကိုမှန်တယ်ထင်တဲ့အကြောင်းအရာတခုဆွေးနွေးဒါအခုဒါကျွန်တော်တို့ဒါ beginning point မို့လို့ခင်ဗျားတို့what is your plan လောက်နဲ့ပြောတာเนาะနောက်ပိုင်းကျလို့ရှိရင် topic တခုကိုဆွေးနွေးမယ်ဥပမာထားပါတော့လိုဟာမျိုးလဲဆိုတော့နိုင်ငံသားမှာအလုပ်ထွက်လို့တာကောင်းသလားမကောင်းဘူးလားအဲ့လိုမျိုးစဆွေးနွေးလာလို့ရှိရင် yes နဲ့ no နဲ့ရှိလာမယ်လေကောင်းတယ်လို့တွေးရလို့ရှိမယ်မကောင်းလို့တွေးရလို့ရှိမယ်အဲ့ကြရင်ကျွန်တော်က debate ဖြစ်သွားတာပေါ့နော်အဲ့ကြရင်ပြောစရာတွေပိုများလာအရင်ဖြစ်လို့လည်းရဆိုတော့အဲ့လိုမျိုးပေါ့ဆိုတော့ဒါဟို future plan မှာကျွန်တော်တို့လောဆယ်တော့ဒါမလုပ်သေးပါဘူးခင်ဗျားတို့တဖြည်းဖြည်းစကားပြောရအောင်ပဲလုပ်မှာပေါ့နော်ကျွန်တော်ပြောချင်တာအဲ့ meeting မှာနောက်ဆုံးဘယ်လောက်ထိအောင်ဖြစ်ဖူးလဲဆိုရင်နော်ကျွန်တော်အနောက်မှာပါလာတဲ့ကျွန်တော် junior က question တွေထမပြီးအဲ့တော့နောက်တစ်ခုကျွန်တော်သတိထားမိတာကစင်ကာပူလိုနိုင်ငံမျိုးမှာအဲ့တော့အခုထားပါတော့ခုနကကိုပြေးစုံဝင်ပြောသလိုကျွန်တော်တို့ BIM ပေါ့နော် BIM model လာပေါ့ဒါကိုတချို့ဒီ engineering background မဟုတ်လဲ is okay ကျွန်တော်အဲ့လိုမျိုးတွားတဲ့အခါမှာကျွန်တော်က manager အနောက်မှာကျွန်တော်ရဲ့ coordinator ပေါ့ assistant ပါလာတယ်တချို့လူတွေမေးတဲ့မေးခွန်းကဒီ topic နဲ့ဘယ်လုံးမှလည်းမဆိုင်သလို stupid question လို့တုံးတယ်ကျွန်တော်တို့ကတော့လုံးဝဘယ်လုံးမှမသက်ဆိုင်တော့အကြောင်းအရာအချိန်မရှိတဲ့မေးခွန်းတွေမေးတယ်ဒါပေမဲ့နော်ထူးဆန်းတာကကျွန်တော်တို့ respect ရှိတယ်ကျွန်တော်တို့ဒီတခြားနိုင်ငံတွေမှာအလုပ်လုပ်တဲ့အခါမှာဒီ audience ပေါ့နော်ဒီလူကပြောလိုက်တဲ့စကားကအားလုံးသိတယ်သူ့ရဲ့စကားလုံးဒီ technical နဲ့ဘယ်လုံးမှစဉ်းစားလို့မရအောင်တော်တော်ကိုဉာဏ်ဖြင်းတဲ့မေးခွန်းတစ်ခုဆိုပေမဲ့အဲ့ဒီဟာကို speaker ကရအောင်ဖြေတယ် respectfully ကျွန်တော်တို့ discuss လုပ်တယ်နော်အဲ့တော့အဲ့ဒီဟာကိုကျွန်တော်သွားတွေ့တဲ့အခါမှာတစ်ချက်ကျွန်တော်တို့ငါအောက်ကလူတော်ထမိတယ်ငါဒီတိုင်းထိုင်နေတော့ငါရဲ့ role ကတဖြည်းဖြည်းနဲ့မကောင်းတော့ဘူးเนาะကိုရှက်လာတာပေါ့နော်မသိတာမဟုတ်ဘူးเนาะခုနကလိုပြောဖို့ကြောက်တာမြန်မာပြည်ပေါ့နော်တတိရှိပဲသိရမလားကောင်းလေးပဲညှိနေတာပေါ့နော်ရေလေးတောက်လိုက်ကောင်းလေးညှိလိုက်ပါအဲ့လိုလေးဖြစ်လာတာပေါ့နော်အဲ့တဖြည်းဖြည်းနဲ့ကိုရှက်လာအဲ့တော့ဘာလုပ်လဲဆိုတော့ကျွန်တော်စပြီးဆွေးနွေးတယ်အဲ့တော့အဲ့ discussion တစ်ခုမှာသူတို့ပြောတဲ့ topic ကတကယ်တော့ကျွန်တော်မှာအဲ့ technically ကျွန်တော်မှာသူတို့ထက် experience အများကြီးရှိတယ်အဲ့ဒီတော့သူတို့ပြောတဲ့အဖြေတဲ့ပိုကောင်းတဲ့ suggestion ကိုကျွန်တော်ပေးလိုက်တယ် very simple English နဲ့ပဲပြောတယ်ကျွန်တော်လုံးဝမကြောက်မရွံ့ပုံမှန်စကားပဲခုနကပြောသလိုပေါ့နော် simple ပဲလေနော်I envy you လို့မသုံးတတ်ရင် I want to be like you လို့သုံးလို့ရတယ်အဲ့ဒါမျိုးလေးတွေများတွေးပါများရင်ခင်ဗျားတို့တွေတဖြည်းဖြည်း English စာတက်လာလိမ့်မယ် it's okay ဒါကလေ့ကျင့်မှုလို့တယ်အခုကျွန်တော်ပဲတင်ခင်ဗျားတို့တကယ်ခုနလိုပေါ့နော်ဖန်ဆင်းရှင်ပဲလာဒီနေ့ပြောနောက်နေ့ရတော့အဲ့လိုတော့မျှော်လင့်လို့မရဘူးเนาะတချို့ဟာလေးတွေကအဲ့လို experience နဲ့တွားတာလေเนาะဆိုတော့အဲ့မှာကျွန်တော်စပြောလိုက်တဲ့အချိန်မှာဘာစဖြစ်လာလဲဆိုတော့အကုန်လုံးမျက်လုံးတွေကကျွန်တော်စီရောက်လာဘာလို့လဲဆိုတော့သူတို့မစင်စားမိတဲ့ solution ကိုကျွန်တော်ပေးလိုက်လို့ဘာကိုပြောချင်တာလဲဆိုကျွန်တော်မြန်မာတွေကတော်တယ်လုံနိုင်တယ်သိတယ်ပြောမထွက်ဘူး
အဲ့ခါကျတော့ကိုလုံနိုင်အောင်လူမသိဘူးပေါ့နော်အဲ့ဒီနေ့ကနေကျွန်တော်တို့ကိုဆွေးနွေးလိုက်တယ်ဒီချက်တွေကတော့ဒီလိုရှိတယ်ဒီချက်တွေကတော့မဖြစ်သင့်ဘူးဘာဖြစ်လို့လဲဆိုတော့ငါရဲ့အတွေ့အကြုံညာဒီလိုရှိရစသဖြင့်ပေါ့နော်ကျွန်တော်ရှင်းပြလိုက်တဲ့အချိန်မှာစီဝေးလဲပြီးတော့အဲ့ဒီ manager 4-5-6ရက်လောက်ကကိုနဲ့မိတ်ဆွေတွေလာလို့ပြီးအဲ့လိုပေါ့အခုဆိုလို့ရှိရင်အခုကတော့ covid ဖြစ်တော့မတွေ့ဖြစ်ဘူးပေါ့နော် covid မတိုင်ခင်အထိ every month เนาะကျွန်တော်တို့ dinner စားကြစကားတွေပြောကြတယ်သူတို့ကလည်းသူတို့အခက်ခဲဆိုအများကြီးကျွန်တော်အကူကြီးဒါပါဆိုကျွန်တော်ကကြတော့ဟို beginner ကနေစတက်လာတဲ့လူပေါ့နော်အခြေခံစတက်လာတဲ့လူဆိုတော့သူတို့ကကြတော့ဟိုစာဖတ်ပြီးတော့ပဲ manager တန်းဖြစ်တာလေဆိုတော့သူတို့ကဟို basic မပိုင်လာဘူးပေါ့နော်အဲ့တော့ basic နဲ့ပတ်သက်တဲ့ trouble shooting တွေကြာမရှင်းနိုင်အဲ့တော့ကိုယ်အားကိုယ်ပြောချင်တာကျွန်တော်တို့ကိုတိတာတွေကိုထုတ်ပြဖို့လိုတယ်အဲ့တော့တခါလေထားလို့ရှိရင်အင်္ဂလိပ်စာကြီးအရန်ကောင်းနေစရာမလိုသူနားလေတဲ့စကားလုံး simple words လေးတွေနဲ့တွားလို့ရတယ်နော်ကျွန်တော်ဒီနေ့အချိန်ရရင်တော့လေအဲ့ဒီ simple words လေးတွေရှင်းပြမယ်မရလဲကျွန်တော်နောက်ပိုင်းကျရင်သင်ခန်းစာလေးတင်ပေးမယ်အဲ့ simple words တွေကိုဘယ်လိုသုံးရမလဲဆို okay ဆိုတော့ is go okay နော်ကိုပြေဆုံးဝင်လဲ okay တယ်မခင်မီဆိုလဲမိုက်တယ်နော်ဒါဒီလိုပဲသွားမှာအဲ့တော့ okay နောက်တစ်ယောက်မလင်းလင်းထိုက်ဗီဒီယိုဖွင့်လို့ရလဲဖွင့်ပါမရရင်လဲတန်လေးနဲ့ပြောပါမကြောက်ပါနဲ့ just share about your plan no your plan to go overseas or to study overseas to work overseas something okay nice to meet you sir okay. My name is Lilinta. I am 26 years old. I live in Yangon. I am Banstead. I want to work Singapore. Okay. I want to work in Singapore. Band position. Okay. I want to support. I want to support my family because high salary in Singapore more than in Myanmar. Okay. But I don't know what to do to come Singapore. Okay. Yeah, pure. It's okay. Fine. I will listen Enscape, so I don't know what to say in France or foreigner. Okay. It's okay. Just relax. Don't worry. Yeah. I understand what you are talking about. Later, I will share how to say. Okay. Don't worry. Pure. It's okay. Fine. It's fine. လုံးနဲ့ပဲစင်ကူလာချင်တာပေါ့ဒါပေမဲ့ဘယ်ကဘယ်လိုစလုပ်ရမှန်းမသိဘူးအဲ့လိုမျိုး listing scale ကလည်းတိတ်မကောင်းတော့လေတချို့ဆရာပြောတာတချို့ဟာကြတော့ listing မကောင်းတော့တိတ်နားမလဲဘူးဒါပေမဲ့အဲ့လိုစာရေးပိုင်းနဲ့စာတန်းတွေပိုင်းထိုးပြလို့စလုံးတွေပိုင်းကြည့်လို့ရှင်တော့နားလဲတယ်အဲ့လိုမျိုးအဓိက listing မကောင်းလို့ပေါ့နော်လာစင်ကူလာချင်တာတော့ listing မကောင်းတာကျွန်တော်တို့မြန်မာတွေအကုန်လုံး listing မကောင်းဘာလို့ကျွန်တော်တို့မြန်မာတွေကမြန်မာလိုပဲစာသင်ခဲ့ရလို့အဲ့ကြောင့်ကျွန်တော်ခင်ဗျားတို့အဲ့ဒီ bunch of video file တွေကိုပေးထားတာအဲ့လိုနားထောင်စေကျွန်တော်ဒါပေမဲ့ကျွန်တော်အများကြီးမပေးရဘူးအများကြီးပေးရင်ခင်ဗျားတို့ဆက်နားမထောင်ပါဆိုတော့အခုနည်းနည်းလေးနဲ့ခဏရက်ထားတာတော့ကြတချို့ចောင်းသားတွေကကျွန်တော်ဆရာနည်းနည်းလေးပေးထားတယ်ပေါ့နော်တချို့နည်းနည်း line နိုင်တဲ့လူတွေကအဲ့လိုတွေးကောင်းတွေးမယ်ကျွန်တော်အဲ့ဒါကိုနည်းနည်းရှင်းပြကျွန်တော်ဘာလို့အများကြီးမပေးရလဲဆိုတော့အဲ့လို easy နဲ့သွားစေချင်လို့เนาะတချို့ကတော့စဉ်းစားမှာပေါ့နော်ဆရာကဘာဖြစ်လို့1 2 3 4တွေငါတို့နားထောင်ခိုင်းတယ်ဒါလည်း listening အတွက်လိုရတယ်เนาะဆိုတော့အဲ့ဒါလေ okay that's okay ကျွန်တော်နည်းနည်းလေးပြောမယ်ဖြစ်ပြောမယ် don't worry အခုမခင်မီဆိုကနေပြီးတော့မလင်းလင်းထိုက်ထိပေါ့เนาะကိုပြေဆုံးဝင်အပါဝင်အဓိကဘာဖြစ်နေလဲဆိုစကားပြောတာလောတဲ့အတွက်မြန်တဲ့အတွက် pronunciation ကောင်းကောင်းမထွက်နိုင်ဘူးမထွက်နိုင်တဲ့အတွက်ပြီးတော့ဟို excited တွေဖြစ်နေကြတာเนาะ it's okay เนาะဆိုတော့အားလုံးကို6လောက်မသိဘူး9လောက်မပြောနိုင်ဘူးလို့ပဲသဘောထားပြီးပြောလိုက် okay เนาะကျွန်တော်နားလဲတာက I want to work in Singapore เนาะ and what you want to say is no matter how the salary from Singapore is higher than Myanmar no matter right this is what you want to say and also you want to support your family and you have no idea how to go and with which job right okay ပြီးရင်ကျွန်တော်ဒီနေ့ share ထားပြီးပြန်လာထောင်ခင်ဗျားတို့ပြောသွားတာကိုကျွန်တော်အင်္ဂလိပ်လိုပြန်ပြောသွားတာဘာတစ်လုံးမှနားမလည်တဲ့စကားလုံးမပါဟုတ်တယ်မလား
ခက်တဲ့လုံးကဘာပဲလဲဆိုတော့အလေးချင်းရယ်ပြောနေကြပုံမှန်လေးတန်ပေါ့နော်အဲ့ဒါလေးကိုနည်းနည်းလေးချင်းမှမြိုင်ခင်ဗျားတို့လည်းနောက်တစ်လလောက်ဆိုရင်ကောင်းကောင်းပြောနိုင်လာလိမ့်မယ် don't worry နော်နေကျွန်တော်ကပြောသလိုပေါ့နော်ဒီစကားပြောဆိုတာနေချင်းညချင်းဒီနေ့ဆရာဒါသင်လိုက်လို့နောက်ကနေ like repeat like ရွတ်လို့ဒီလိုထွက်လာမယ်လို့တော့မဟုတ်ဘူးဇွဲလေးရှိမယ်ပုံမှန်လေးနားထောင်မယ်ပုံမှန်လေးလုပ်တယ်ဆိုရင် fine နော်So okay, so it's okay. There will be if there is a will, there is a way. เนาะကျွန်တော်မြန်မာလိုအင်္ဂလိပ်လိုပြောရင်တော့ဒါဘာပြောမှမသိဖြစ်မှာဆိုတော့ဒါဆရာတွေလည်းပြောပါတယ်เนาะ if ပေါ့เนาะတော့ if နဲ့တကယ်တမ်းတော့ if ပါတယ်ပေါ့เนาะတချို့ကြတော့လည်း if မပါပဲသုံးပါတယ်เนาะ there's a will ကြားဖို့မှာပါเนาะ there's a way. So there a will ဆိုတာ center ပေါ့နော်ပြင်းပြတဲ့ center will will center နော် there is a will there is a way နော်စိတ် center ပြင်းပြရင်နီလန်းဆိုတာရှိတယ်အဲ့တော့ဒါလေးကခင်ဗျားတို့မှတ်ထားတဲ့တယ်ကျွန်တော်လည်းအမြဲတမ်းမှတ်ထားတယ်ကျွန်တော်လမ်းပြောက်ပြီလို့တခါတလေကျွန်တော်လည်းဖြစ်ပါတယ်နော် when I feel lost I always think positive and I always try to motivate myself what I want to be, okay? Then I find a way how to move forward, how to get it. No? Honestly ပြောရင်ကျွန်တော်တို့ကတောကနေမျိုးတက်လာတဲ့ကောင်เนาะတောမှာချီတဲ့ကောင်เนาะအင်္ဂလိပ်စာလည်းသူများရန်ကုန်ကလူထက်စာရင်ကျွန်တော်တို့ကเนาะဟို dictionary တောင်မှပတ်စံပေးနိုင်ရင်တော့ရှာဖို့ခက်တဲ့နေရာမျိုးမှာကြီးပြင်းလာတဲ့လူဆိုတော့ကိုကပညာအောင်ငတ်မွတ်တာဖြစ်တဲ့အတွက်ရှာအောင်ရှာတယ်ပတ်စံစုရဲစုပြီးရတဲ့ပတ်စံနဲ့စုရဲဝယ်တင်တယ်ပေါ့ဗျာကိုယ့်ကိုလေ့လာတယ်ပေါ့နော်ဘာပဲဖြစ်အဲ့တုန်းကဆိုရင်ကိုယ့်ကိုစာတွေဖတ်တယ်ခုနကအတန်ထွက်တော်မမှန်ဘူးPOSITIV ဆို positive လို့ထွက်တယ်ဒါပေမဲ့အဲ့တုန်းကသင်ပေးမဲ့ဆရာမရှိတော့ positive တွေပါတန်ထွက်မှားထွက်ခဲ့ဘူးတယ်နောက်သင်ပေးတဲ့ဆရာနဲ့တော့ဒါ positive လို့မထွက်ရ positive ထွက်ရင်တန်ထွက်မှားတယ် positive လို့ထွက်တယ်ဆိုတော့ဒါတွေကမှားတာတွေကရှိတယ်ဒါပေမဲ့ချက်ဆရာမလို့ကြောက်ဆရာမလို့မှားတယ်လို့သိတဲ့အချိန်မှာတတိထားပြီးတော့နောက်တစ်ခါမမှားအောင်ပြင် good เนาะဆိုတော့အရေးကြီးတာအဲ့ဒါပဲဆိုတော့ okay I will answer your whatever you say just now so you want to support your family you feel that အမှန်တော့ခုနပြောတဲ့ဟာလေးကဒီလိုပြောရင်ပိုကောင်းတယ်ပေါ့နော် the salary or the income working in Singapore will be higher than Myanmar เนาะ income ဒါမှ salary ပေါ့เนาะလစာပေါ့เนาะဆိုတော့ဟို data ပဲပြောချင်တာပါเนาะ and I believe I can support more to my family ပေါ့เนาะ if I work in Singapore เนาะဒါမှမဟုတ် in other overseas country ပေါ့เนาะအဲ့လိုမျိုးပြောလို့ရတယ် good ကောင်းတယ်ဘာခုနက banking လို့ပြောတာဟာလားဟုတ်တယ်ဆရာbanking banking ကဒီမှာတော့ရှိရဒါပေမဲ့ကျွန်တော်မသေးကြတာကforeigner တွေရှိတော့ရှိပါတယ်เนาะဟိုဟာလေဟို account တို့ banking တို့တော့ရှိတယ်နောက်ဆုံးဟိုရှိမယ်ထင်တယ် credit card တို့ဘာလို့မှာလေဒီ reception မှာဟို banking နဲ့ပတ်သက်တဲ့ဟာတွေရှင်းပြတာတို့ဘာလို့ပေါ့เนาะအဲ့တော့ but I understand what you say just now even though you want to work in this field you feel that you are not very good in English especially in listening right this is what you want to say it's okay listening လည်း practice လုပ်လို့ရတယ် speaking လည်း practice လုပ်လို့ရတယ်အဲ့တော့ကျွန်တော်ထပ်ပြီးတော့ခုနကကျွန်တော်ကtext တွေနဲ့ကျွန်တော် instruction ပေးတဲ့အခါမှာတချို့နားမလည်မှာဆိုလို့ကျွန်တော်ပေးထားတဲ့ instruction ကိုအခုမြန်မာလိုနည်းနည်းရှင်းပြမယ်ကျွန်တော်ပေးထားတဲ့ lesson တွေမှာခေါင်းစဉ်တွေရှိတယ်ဘယ်နေ့ခေါင်းစဉ်မှာဘယ်အကြောင်းအရာတွေကိုနားထောင်မှာလို့ပြောတဲ့အခါမှာအဲ့ listening ကို repeat လုပ်ကြည့်ပါသူရှေ့ကပြောသွားတဲ့ဟာကိုတစ်ချောင်းလုံးမပြောနဲ့နှလုံးချဒါမှမဟုတ်လို့ရှိရင်သုံးလုံးဆက်အဲ့လိုမျိုးလေးတွေပြောကြည့်နော်အဲ့ဒီဟာကိုအတန်ထွက်လေးတွေကြည့်အခုကျွန်တော်သတိထားမိသလောက်ကတယောက်ချင်းမိတ်ဆက်တဲ့ introduction မှာရောအခုတယောက်ချင်းအခုကျွန်တော်လည်းအခုပြောပြီးလောက်တိမှာရောအားလုံးကဘာကြောင့် pronunciation မှားလဲဆိုတော့ excited ဖြစ်လို့မှားတာ excited ဖြစ်နေစကားလုံးတွေကလုံးလာလေနော် listening လို့ပြောတဲ့အခါမှာ listening ဆိုတဲ့ဥစ္စာအတန်ပြပြသားထွက်မလာတကယ်တော့ listening ကိုအတန်မထွက်တတ်လို့မဟုတ်ဘူးတကယ်လို့သာခင်ဗျားတို့ listening like ဆိုကြည့်ဆိုရင်ခင်ဗျားတို့ရဲ့အတန်ထွက်တဲ့အကုန်လုံး listening ဆိုတာပြပြသားထွက်နိုင်လိမ့်မယ် I trust you နော်လုံးဝတေချတယ်ဒါပေမဲ့ခုနကလိုစိတ်ကလောလာတဲ့အခါမှာအတန်ထွက်တွေကလုံးလာတယ်နော်အဲ့ဒါကြောင့်ကျွန်တော်အမြဲတမ်းပြောတယ် calm down
relax လုံးဝဘာမှမစင်စားနဲ့เนาะပြောချပလိုက်เนาะ it's okay ဒီမှာအခုတချို့ဟို higher level မှာရှိနေတဲ့မြန်မာတချို့လည်းပဲအင်္ဂလိပ်စာအဲ့လောက်ကောင်းသလားဆိုတော့မကောင်းဘူးသို့တော်လည်းပဲခုနပြောတဲ့ communication လုပ်နိုင်တယ်ပေါ့နော် communication လုပ်တဲ့အခါမှာ simple word လေးတွေနဲ့စကားလုံးကိုမမြန်လွန်းမနှေးလွန်းကိုပြောချင်တဲ့အကြောင်းအရာလေးကိုသူများနားလည်အောင်ပြောရင်ရတယ်အရန်မြန်ရင်နားမလဲတော့ဟုတ်တယ်မလားအဲ့တော့ပုံမှန်ပဲပြောကိုပုံမှန်ပြောတာကိုသူတို့အာရုံစိုက်ပြီးနားထောင်ရင်နားလဲလိမ့်မယ်နော် okay that's fine အဲ့တော့နောက်တစ်ယောက်ဖိတ်ပါမယ်မကျူကျူတင်ဝင်အဲ့လေပါကင်မရာလေးဖွင့်လို့ရရင်အဆင်ပြေဖွင့်ပါစကားလေးပြောကြည့်ပါokay ပါမိုက်လေးပါဖွင့်ပါ hello Okay, yeah. how are you Yeah,ဒီမှာဟုတ်တယ်ဖြစ်နေတယ်။ yeah it's okay ပြောလို့အဆင်မပြေကိစ္စမရှိဘူးဟောဘက်ကခေါ်နေလို့မဟုတ်လား ရတယ်အဲ့ဆိုကျွန်တော်နောက်တစ်ယောက်ကိုအရင်ပြောလိုက်မယ်ပြီးမှပြောလို့အဆင်ပြေတော့မှပြန်ပြောလို့ရတယ်ရတယ်ဟောရတယ်ဟုတ်ပြောလို့ရတယ် okay fine yes I am Chichu Dingwin I am over 35 years old okay. I'm working as electrical engineer in industrial automation field now great. I'm considering I don't have enough experience in construction field now I'm considering which field is suitable for my experience okay for my last experience okay now I'm trying to apply job in Singapore okay but yeah bye carry on ဆရာမြန်မာလိုခဏပြောမယ်နော်ပြောပါရတယ်ကျွန်တော်လေconstruction field မှာလေအဲ့လိုမျိုး experience မရှိတော့ဘောနော်အဲ့လိုပင် model လာကြလဲလုံးလို့အဆင်ပြေပါမလားနေဘယ်ဘက်ကိုလိုက်ရမသိဖြစ်နေတော့ခုနပြောခုအားကြတော့နားနေဆက်ပြောelectrical engineer နဲ့industry ရဲ့ automation field မှာလုပ်နေတာပေါ့နော် how many years of experience I work in 22 အတန်ပြောက်သွားအတန်တောက်သွားတာဟုတ်တယ်ဆရာ 2019 I work as electrical engineer in automation field okay I have nearly 5 years experience in automation field in Myanmar right in Myanmar yes in Myanmar yes okay this is more than enough It's okay ဘယ်လိုဖြစ်နေလဲဆိုတော့ construction field ကိုသွားမလားအဲ့လိုမျိုး automation ပဲဆက်လိုက်ရမှာ automation သွားရင်ကောင်းမလားအဲ့လိုဖြစ်နေတော့ကြာလေကျွန်တော်မှလှုပ်ရှားရတာကြာလဲဘယ် line ကိုလိုက်ရမှန်းဒီဖြစ်နေတာစင်ကာပူတော့ပြန်ထွက်ချင်တယ်ပေါ့နော်ဘယ်လိုလဲဆိုခုကနိုင်ငံရေးမကောင်းတာရယ်အဲ့လိုမျိုးမြန်မာနိုင်ငံမှာနေဖို့တက်ကလည်းအဆင်မပြေတာရယ်ကြောက်အဲ့လိုမျိုးပြန်ထွက်ချင်တာပေါ့အရင်တော့ကတော့နှစ်လောက်တော့လုပ်ခဲ့ဘူးတယ်ပေါ့အဲ့လိုမျိုးရှိokay online ကနေရောအလုပ်ရှာနေပါသိလားရှာတယ်ဆရာဒါပေမဲ့ responsibility တေချာဖက်ပြီးမှကျွန်တော်ကရှောက်တယ်ကျွန်တော်မလုံးနိုင်မယ်ဆိုလို့ရှိရင်တော့အဲ့လိုမျိုးမရှာဘူးပေါ့နော်အဲ့လိုမျိုးရှိ okay so anything else ဘာပြောနေပြောရတယ် it's okay fine ကျွန်တော်ကအဲ့လိုမျိုး construction ကြတော့လေအဲ့လိုမျိုးဘယ်လိုပြောရမလဲအဲ့လိုမလုံးနိုင်မှာကြောက်တယ်မလုံးနိုင်မှာဆိုလို့လေအဲ့လိုမျိုး okay အဲ့ဆိုကျွန်တော်နည်းနည်းလေးရှင်းပြပေးမယ်เนาะရှင်းပြပေးဆိုနှစ်ခုလုံးပေါ့အခုပြောချင်တဲ့ဟာကိုလည်းကျွန်တော်အင်္ဂလိပ်လိုရှင်းပြပေးမယ်ပြီးတော့ခုနဥစ္စာကိုကျွန်တော်ကdiscuss လုပ်တယ်စပြီးတော့အဲ့ discussion
ကျွန်တော်ပေါ့ဟိုစဉ်းစားပေးမယ်ပေါ့နော်အဲ့တော့ပထမဆုံးပြောချင်တဲ့အကြောင်းအရာကိုအင်္ဂလိပ်လိုပြောတဲ့အခါမှာဘယ်လိုပြောရမလဲဆိုတာကိုပြောပြပေးမယ်နော်အဲ့တော့ပြောချင်တာပါလဲဆိုတော့ I am now over 35 years old and I have 5-year experience in electrical engineering for automation လွယ်လေးနော်နည်းနည်းပြန်ပြောပြမယ်နော်ကျန်တဲ့လူတွေလည်းအဲ့ဒါလေဟိုကျွန်တော်အခုတွေကဟိုpractice လေးရအောင်เนาะနောက်ပိုင်းဒီလို session တွေကြားလို့ရှိရင်လည်းလေ့ကျင့်လေးကိုလုပ်ဥပမာခုနကactivity ဆိုပြောတဲ့အခါမှာကိုပြေဆောင်ဝင်ပြောတဲ့အခါမှာဖြစ်ဖြစ်မလင်းလင်းထိုက်ပြောတဲ့အခါမှာဖြစ်အခုမချူချူတင်ဝင်ပြောတဲ့အခါမှာဖြစ်ဖြစ် तू မြန်မာလိုပြောတာပဲဖြစ်အင်္ဂလိပ်လိုပြောတာပဲဖြစ် तू ပြောတာကိုငါကိုယ်တိုင်ပြောမယ်ဆိုရင်ဒီစကားလုံးနဲ့သုံးမလားဒီလိုအသုံးနှုန်းနဲ့သုံးမလားလိုက်စင်စားအဲ့ဒါကဘာဖြစ်စေလဲဆိုတော့ခင်ဗျားတို့ကိုအုံနှောက်က auto အလုပ်လုပ်စေတယ်เนาะ तू ဒီလိုပြောရမှထားပါတော့မချူချူကအခုပြောသွားတယ်my name is I'm now 35 years old လို့ပြောသွားတယ် over 35 years old လို့ပြောသွားတယ် I'm working as an electrical engineer automation အဲ့လိုမျိုးပြောသွားတယ်အဲ့တော့ကျွန်တော်အဲ့ဒါကိုကျွန်တော် compile လုပ်ပြီးတော့ကျွန်တော်အနေနဲ့ပြောတဲ့အခါမှာနာမည်ပြောတယ်ပြီးတဲ့အခါမှာ I'm over 35 years old and I have 5 years ခုနလိုပေါ့နော် I'm working as the I automation မပြောတော့တခါတည်း I have 5-year experience in electrical engineering in automation and so I feel in Myanmar no job to ပါအဲ့လိုမျိုးပြောချင်တာပေါ့နော် and I want to go overseas I want to work in Singapore but ပြောချင်တာ I confused လို့ပြောချင်တာเนาะ I have no idea လို့ပြောချင်တာအဲ့တော့ I have no idea ပဲပြော I confused ဆိုတာလဲဟိုဘာလို့ရမှန်းမသိဘူးဖြစ်နေတာပေါ့နော် and I have no idea what to do to work in which role which position because I want to be BIM modeler but I have no experience but when I go and see the responsibility in job opening ဟုတ်တယ်เนาะကျွန်တော်ပြောသွားတဲ့စကားလုံးလေးတွေလွယ်လွယ်လေးတွေเนาะအကုန်လုံးနားလည်เนาะဒါပေမဲ့နောက်တစ်ခေါက်ခုကျွန်တော်ပြောတာတွေကိုပြန်နားထောင်ပါပြီးရင်ခင်ဗျားတို့တွေးစရာတွေရလာလိမ့်မယ်လိုက်တွေးပါเนาะနောက်သူများပြောတဲ့ဟာကိုကျွန်တော်အခုပြောရင်ဒီပုံစံဖြစ်ပြီမယ်နောက်တစ်နေ့ဒီအကြောင်းအရာပြောရင်ကျွန်တော်နောက်တစ်မျိုးပြောရင်ပြောတယ်အဲ့ဒါကြတော့အလေးကျင့်တဲ့ဆိုင်တယ်အဲ့တော့အဲ့ဒါကိုဆရာကတော့ပြောသွားလိုက်တာငါတို့ကတော့အဲ့လိုမပြောနိုင်ဘူးစိတ်အားငယ်စရာမလိုဘူးကျွန်တော်လည်းခုနပြောသလိုပေါ့နော်0ကနေစခဲ့တာပဲเนาะဒါပေမဲ့အဲ့0 step ကိုရှေ့ကိုခြေတလှမ်းတိုးဖို့မစင်စားရင်ဘယ်တော့မှရှေ့ကိုမရွေ့ဘူးเนาะဒီကနေဒီပြီးတော့ဘယ်တော့မှမရွေ့ရွှေ့ကြည့်လိုက်ရွှေ့လိုက်တဲ့အချိန်မှာကိုခြေထောက်ကတလက်မရွေ့ရင်တလက်မသွားတာပဲเนาะ10လက်မသွားရင်10လက်မခြေတလှမ်းလား2လမ်းလားတစ်စိတ်လားခင်ဗျားတို့ရှောက်တဲ့ပုံမှာမူတည်တယ်အဲ့တော့ doesn't matter try it เนาะအဲ့တော့ဟိုခုနပြောရလေးကိုပဲအင်္ဂလိပ်လိုအရင်ပြောမယ်ပြီးတော့မှကျွန်တော်ပြီးရင်ဖြည့်ပေးမယ်เนาะဆိုတော့I'm thinking to work as a BIM modeler but I have no experience and I need to practice and my concern I worry if I'm looking for a job in construction I don't have enough experience because I have been working this 5 years in automation field right this is what you want to say okay my answer for you all is I find everyone have this kind of confusion this kind of indecisive เนาะလုံးဝဆုံးဖြတ်လို့မရတဲ့ဟာရှိတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့မြန်မာနိုင်ငံမှာ critical thinking ကိုမသင်ခဲ့ရဘူးကိုယ်မှာဘာလုပ်နိုင်ပြီးတော့ကိုယ်ဘယ်လိုအလုပ်ကိုရှာသင့်တယ်လဲဆိုတာကိုမသိဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်အခု live တွေလွှင့်ပြီးတော့စင်ကူမှာအလုပ်လုပ်မဲ့သူတွေအတွက်ကျွန်တော်ဘာပေါ့နော် supporting ဖြစ်မယ်လို့ထင်တဲ့ idea တွေကျွန်တော်အားတဲ့အချိန်တွေမှာ share တဲ့အခါမှာအားလုံးစီကနေကျွန်တော် very common ပေါ့နော်အားလုံးထပ်တူညီတဲ့အချက်ကဘာအလုပ်နဲ့ရှာရမှန်းမသိတဲ့ပြဿနာ okay အဲ့တော့ဘာလို့ရမှန်းမသိအဲ့တော့ကျွန်တော်အဲ့မှာ okay ကျွန်တော်တချို့ဟာလေးတွေကျွန်တော်အချိန်မရလို့မလုပ်ပေးလိုက်တော့ career development program ဆိုပြီးတော့ကျွန်တော်အဲ့ဒါလေးလည်းကျွန်တော်ဆက်ပြီးတော့လုပ်ပေးမယ်အဲ့ကြရင်ကျွန်တော် share ပေးမယ်เนาะကျွန်တော် YouTube မှာလည်း share ပေးမယ်ဘာလဲဆိုတော့ okay ကျွန်တော်တို့နှစ်ပိုင်းရှိเนาะကျွန်တော်မြန်မာလိုလေးနည်းနည်းပြောမယ်เนาะအင်္ဂလိပ်လိုလည်းကြားညှက်ပြောမယ်နောက်ခင်ဗျားတို့လည်းအဲ့လိုအချင်းတွေရအောင်လို့မြန်မာလိုအင်္ဂလိပ်လိုအရင်ဆုံးညှက်ပြောအခုနားအသိမပြောတတ်ရင်မြန်မာလိုပြောပြောတတ်တဲ့ဟာကိုအင်္ဂလိပ်လိုညှက်ပြောဘာမှမဖြစ်ဘူးရှက်စရာမလိုဘူးကျွန်တော်တို့ကိုယ့်အချင်းချင်းဒါညီကိုမောင်နှမတွေလိုပဲသဘောထားပြီးပြောမရှက်နဲ့เนาะရှက်ကြိုးတွေအကုန်ဖြတ်ထားမယ်เนาะအဲ့တော့ဟိုအားလုံးကဘာလို့ရမှန်းမသိတဲ့အခါမှာကျွန်တော်အကောင်းဆုံးပေးချင်တဲ့အကြံတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့တစ်ကိုဘာလို့နိုင်လဲဘာလို့ဖူးလဲအရင်ကြည့်အဲ့ဒီဟာနဲ့ပတ်သက်ပြီးတော့လောလောဆယ်မှာကိုကဒီနိုင်ငံမှာနေလို့ဘလို့မှမဖြစ်လို့အလုပ်တစ်ခုကိုရအောင် grab လုပ်တော့မယ်ဆိုရင်အဲ့ဒီဟာနဲ့ဆက်တဲ့ဟာကိုရအောင်အရင်ရှာ
ဒါက first step ဘာလို့ဆိုတော့တေချာတာကကိုလုံနိုင်တဲ့ကို familiar ဖြစ်တဲ့ဟာဆိုရင်ချက်ချင်းကိုဒီဟာကို challenge ကို accept လုပ်နိုင်တယ် exact communication in English speaking ပေါ့နော် obviously because you're attending my class ပေါ့နော်ဆိုတော့ဒါပေမဲ့ခုနကမတ်ကျူတင်ဝင်ပြောသလိုမျိုး automation မှာလုပ်ဖူးရဆိုစင်ကာပူမှာလည်း automation နဲ့လုပ်တဲ့ company ရှယ်ဒါမှမဟုတ်လေ Laos လိုဟာမျိုးမှာရှာကြည့်နော် Vietnam လိုဟာမျိုးမှာရှာပြောပြတာလေနော် overseas ထွက်မယ်လို့စဉ်းစားလိုက် automation company တွေနည်းနည်းလေးရှားတော့ရှားတယ်ဒါပေမဲ့ကိုက experience ရှိရဆိုရင်ခုန online မှာအလုပ်ရှာနေလို့ပါတော့ကျွန်တော် YouTube မှာတင်ထားတာရှိရယ်အဲ့လိုမျိုးရှောက်ကြည့်နော်ရှောက်ကြည့်ပြီးတော့ဒါကဟိုပါပေါ့ဟိုကိုမြန်ထွက်လို့ရအောင်သွားတဲ့ step နော်ဒါကဟိုအလုပ်တစ်ခုရအောင်သွားမဲ့အနေထားအဲ့တော့ကျွန်တော်တို့မြန်မာလူမျိုးတွေအနေနဲ့နှစ်ပိုင်းကိုကျွန်တော် suggest လုပ်ချင်တယ်အဲ့ဒါလည်းနောက်ပိုင်းကျရင်ကျွန်တော် live မှာပြောဖို့ရှိပါဆိုကျွန်တော်အဲ့ဟာပြောချင်တယ်အရင်ကြာပြီတိုက်ဆိုင်လို့ပြောလိုက်တော့မယ်နော်အဲ့တော့ channel လူတွေတကယ်လို့အချိန်မရတော့လို့practice မလုပ်လိုက်ရရင်လည်းနောက်နေ့ဆက်လုပ်ပေးမယ်နော်ဘာလို့ဆိုတော့ကျွန်တော်ဒီဟာလေးကအားလုံးအတွက်လည်းအကျိုးရှိမယ်ထင်လို့ကျွန်တော်ဒါလေးကိုနည်းနည်းလေးချဲ့ပြီးရှင်းပြမယ်ဘာလဲဆိုတော့တော်တော်များများက engineering နဲ့ပဲပြီးခုနလိုပေါ့နော် banking နဲ့ပဲပြီးကိုဘာဘယ်နားနေစရှာမှမသိဘူးဒါတစ်ချက်ကကို loss ဖြစ်နေတာပေါ့နော်ကိုရဲ့ဟို opportunity ကကို confident မရှိတာအမှန်တော့ confident loss ဖြစ်နေတာအကုန်လုံးကကျွန်တော်မြန်မာနိုင်ငံမှာ share တွေအကုန်လုံးကဒီဟာကိုဖြစ်နေတာအဲ့တော့ don't worry အရင်ဆုံးကကိုလုံနေတဲ့ fees နဲ့ဘလို့အလုပ်တွေဆက်တာရှိတယ်လေခုနလို banking ဆိုလဲတကယ်တော့စင်ကာပူမှာရှိတဲ့ bank တွေမှာဘလို့အလုပ်တွေရတယ်လေပေါ့နော်အရင်ဆုံးကအလုပ်တစ်ခုရအောင်လုပ်မယ်ဆိုတဲ့စိတ်နဲ့သွားဒုတိယတစ်ချက်ကကိုအတီးတခြား long term လုပ်မဲ့ဟာကိုစဉ်းစားခုနလိုကိုပြေဆုံးဝင်းတို့မချူချူလဲခုန pay modeler လုပ်ဖို့ဘာလို့ဆိုတော့တကယ် high demand ကစင်ကာပူမှာ QS တို့ pay modeler တို့ဒါတွေကဟိုဘယ်လိုပြောမလဲတတန်းတိုမဲ့ဟာမျိုးမဟုတ်ဘူးပေါ့နော်ရေရှည်အလုပ်လုပ်လို့ရမယ့်ဟာမျိုးနောက်တစ်ခုကမတ်ချူတင်ဝင်က over 35ဖြစ်တဲ့အတွက်နောက်ပိုင်းမှာ main claim လည်းဖြစ်တဲ့အတွက်ကျွန်တော် site မှာလုပ်ဖို့ဆိုတာကကျွန်တော်ဆိုလဲ 40 plus ပေါ့နော်42 plus ပေါ့နော်42ဖြစ်သွားရင်ကျွန်တော်အသက်ကြီးနေပြီဆိုတော့အဲ့လိုမျိုးဖြစ်နေတဲ့အခါမှာကျွန်တော်တို့က site ထဲမှာခုနလို site engineer လိုမျိုးလုပ်ဖို့ဆိုတာ long term မှာမလွယ်တော့ဘူးအနည်းဆုံး site ကိုကျွန်တော်အခုဆိုရင် manager ဆိုရင်လည်းတစ်ခါကြားလို့ရှိရင် site ထဲတော့သွားရတာပဲကျွန်တော်၄တက်လောက်တက်ပြီးသွားရင်လို့ကမောနေပြီဒါကျွန်တော်ကဒါရန်ဖန်ရန်ခါသွားတဲ့လူနေတိုင်းတက်ရန်သိရောကျွန်တော်ဝါလဲဝါတော့เนาะဆိုပြောချင်တာကကိုယ့်အသက်နဲ့ကိုယ့်ရဲ့ physical ပေါ့နော် physically ကျွန်တော် support မလုပ်နိုင်တော့တဲ့ဟာတွေကဒါတဘာဝပဲလीเนาะအဲ့တော့အဲ့ဟာမျိုးကိုစဉ်းစားအဲ့တော့ကျွန်တော်ကတော့ office ကိုသွားဖို့စဉ်းစားတယ်ဆိုဘယ်လို job နဲ့ကိုနဲ့ကိုက်မလဲတကယ်လဲကိုစိတ်ဝင်စားမယ်ဒါလဲလို့အဲ့ဟာတော့ကျွန်တော် time invest လုပ်ရဆိုတော့ BIM modeler နဲ့လုပ်မယ်လို့စဉ်းစားထားရင်အခုတည်းကစပြီးတော့ study လုပ်တာချိန်တစ်ခုကိုရောက်လာတဲ့အချိန်ကျရင်ကျွန်တော်တို့အဲ့ဘက်ကို career change ဖို့လို့ဒါမှမဟုတ်လေ at the same time မှာကျွန်တော်တို့ CV 3-4ခုလောက်ပြင်ထား automation နဲ့ကတော့ဒါကိုယ့်ရဲ့ specialize ဖြစ်တဲ့အတွက် experience လည်းကိုပြောလို့ရတယ်ဒီ chance ရရင်ကိုချက်ချင်း grab လုပ်လိုက်ရုံပဲဒါကတစ်ခုနောက်တစ်ခါ site ထဲမှာကတော့အခု35 plus ဆိုလဲ is stay young မှာပဲเนาะကျွန်တော်35ဆိုကျွန်တော်ကောင်းကောင်းလုပ်နိုင်သေးတယ်လေအခုမှသာကျွန်တော်တိတ်ပြီးတော့အရင်ကတော့မလုပ်နိုင်တော့ဘူးเนาะစားလဲတိတ်အချိုင်းမသိနိုင်တော့အဲ့တော့အဲ့လိုမျိုးဖြစ်လာတဲ့အချိန်မှာကို choice ကအရင်ဆုံးဟို target လေးတစ်ခုကိုစဉ်းစားပါတော့ငါအလုပ်ရအောင်ဘာအလုပ်ရလုပ်မယ်လို့စဉ်းစားထားရင်ခုနလိုaesthetics တွေပါတယ်ကိုယ့်ရဲ့ interest တွေကိုယ့်ရဲ့ hobby တွေကိုခဏမေ့ထားပြီးတော့ just grab a job เนาะဆိုတော့အဲ့ဟာကိုလုပ်နေရင်လည်းကိုယ့်ရဲ့ dreams ကိုတော့ရက်ပြစ်လို့မရကျွန်တော်မြန်မာအများစုကအလုပ်တစ်ခုရပြီးသွားငါဒါလေးနဲ့ပဲနေလိုက်မယ်ငါမပျော်ပေမဲ့လည်းပတ်စံရတယ်ဆိုရယ်စိတ်နဲ့ရက်ပြစ်တာများတယ်เนาะ not only that เนาะ speaking class လည်းကျွန်တော်အရင်တော့ကပြောဘူးတယ် live မှာရော sharing မှာရောကျွန်တော်စီကိုစင်ကူမှာပဲเนาะစင်ကူမှာအလုပ်လုပ်နေတော့မမတွေကိုတွေကသူတို့အလုပ်ပြောင်းကန်နေကျုပ်စီမှာ speaking class လာတက်ပြီပြီးရင်3နှစ်လောက်ပျောက်သွားတယ်နောက် company တစ်ခုပြောင်းကန်နေကြရင်ဒီလူတွေပဲ speaking class လာတက်တယ်ဘာဖြစ်လို့လဲကျွန်တော်အဲ့အမြဲတမ်းပြောကျွန်တော်စီမှာအမြဲတမ်း speaking class ကို every month တက်ဖို့ပြောတာမဟုတ်ဘူး after this class မှာ regularly study လုပ်ပါနော်ကျွန်တော်စီမှာအတင်တန်းကိုရှာတက်ပံတက်ဖို့ဘယ်သူမှခေါ်တာမဟုတ်ဘူးဒါပေမဲ့3နှစ်တခါပျောက်ပြီးတော့အလုပ်ပြောင်းကန်နေမှာကိုယ်စီပေါ်လာတော့ it's not the right way လို့ကျွန်တော်ပြောချင်တာနော် speaking class ကို foundation ရအောင်တက်ကျွန်တော်စီမှာပဲတက်ပဲဆရာစီမှာပဲတက် foundation တစ်ခုရသွားရင် every day မှာ listening တစ်ခုကိုအမြဲတမ်းလေ့ကျင့်အဲ့ဒီအသက်ရလာတဲ့ဟာကိုယ့်ရဲ့ daily conversation မှာအသုံးတည့်ရင်ပြောဖြစ်အောင်ပြော
ကျွန်တော်လည်းအဲ့လိုနေနဲ့ကျင့်ခဲ့တာစကလုံးအစ်စ်တွေကျွန်တော်လည်းလေ့လာတယ်တခါကျဒီစလုံးအစ်စ်ကို4 5 6ခါနားထောင်ပြီးမှအလို့ရကျွန်တော်သင်ခန်းစာတွေထဲမှာလည်းပါပါတယ်ဒီအကြောင်းအရာเนาะနားထောင်တကယ်ကျွန်တော်သင်ခန်းစာတွေကိုတကယ်မပြတ်မကွက်နားထောင်တဲ့လူတွေဆိုရင်ဒီအကြောင်းအရာကိုမှတ်မိမှာเนาะဆိုတော့ဒါကထက်ခါပြောတာတကယ်အရေးကြီးလို့နားထောင်လိုက်တယ်ကျွန်တော်လည်းစကလုံးတစ်လုံးကိုတစ်ခါကြားလို့ရှိရင်သူများသုံးလိုက်တယ်အမှထောက်တော့ meeting ထဲမှာစကလုံးတစ်ခုကိုမကြောက်တဲ့စကလုံးတစ်ခုတယောက်သုံးလိုက်တယ်ကျွန်တော်ချရေးလိုက်တယ် Google မှာရှာလိုက်တယ်ကိုကချရေးလိုက်တာဖြစ်တဲ့အတွက်စလုံးမမှန်ညာမမှန်ပဲအဲ့တော့အနည်းဆက်ဆုံးရှာတယ်သူအတိတ်ပဲရှာအဲ့စကလုံးကိုတွေ့သွားတဲ့အခါ3 ခါလောက်သူများသုံးတာမြင်ဒီဟာလေးကိုအလှည့်ကြရင်ဒီလိုအကြောင်းအရာမျိုးကြုံလိုက်သုံးကြည့်တယ် Okay ဆိုတော့ဒါကကိုအင်္ဂလိပ်စာ improve ဖြစ်အောင်လုပ်ရတဲ့ဥစ္စာဒါကတရက်ထဲနဲ့လည်းမရဘူးတစ်နှစ်ထဲနဲ့လည်းမရဘူးအမြဲတမ်းနေတိုင်းလေ့ကျင့်ဖို့ပြောတာမဟုတ်ဘူးတခါတလေမှာအဲ့လိုမျိုးလေးတွေပုံမှန်ပေါ့နော်ကိုယ့်ရဲ့ daily life ထဲမှာကြုံရတဲ့အစ်တွေကိုကိုယ့်ရဲ့မှတ်ဉာဏ်ထဲမှာနိုင်သလောက်လေးထည့်သွားပြီးတော့တကယ်လက်တွေ့သုံးကြည့်ရင်လုံးဝ improve ဖြစ်တယ်ပြဿနာဘာလဲဆိုကျွန်တော်မြန်မာတွေကတနေရာမှာအလုပ်လေးအဆင်ပြေသွားပြီဒီမှာမြန်မာတွေများလို့အင်္ဂလိပ်လိုမပြောရသည်ဖြစ်စေအင်္ဂလိပ်လိုပြောရတော့လည်းပဲကိုနဲ့သူနဲ့ကသူကလည်းအင်္ဂလိပ်စာညံ့ကိုကလည်းအင်္ဂလိပ်စာညံ့တယ်အမှအထူးဖြင့်ဆိုရင်တော့ဒီဂျပန်တွေပါဆိုအင်္ဂလိပ်စာညံ့တယ်တရုတ်တွေပါဆိုအင်္ဂလိပ်စာညံ့တယ်အဲ့တော့သူလည်းညံ့ကိုလည်းညံ့တယ်လုံးနဲ့ချလဲလိုက်တဲ့အချိန်မှာ okay ပြီဆိုရင်ရထားလိုက်ပြီ you all stop studying English ကုမ္ပဏီပြောင်းကန်နေကြရင်အသေးအံလာပြီဟာဆရာလုပ်ပါအောင် interview ကြလို့ရှိရင်ဘယ်လိုဖြေရမှာလဲဘယ်လိုပြောရမှာလဲအဲ့မှာအသေးအံအဲ့ဒါကိုဘာခေါ်လဲဆိုတော့ကျွန်တော်တို့ကဘာခေါ်လဲဗာလဲဒီတောက်ခံခြင်းတောက်ရေစာတော့မှရေရင်းတူလာရေတောက်ခံနေမှရေရင်းတူးကျင်တာမျိုးเนาะအဲ့တော့ကောက်ရုံးမိတယ်အဲ့လိုမျိုးမလုပ်စေချင်ဘူးပေါ့เนาะကျွန်တော်ဒါဆရာတယောက်နေနဲ့အားလုံးကိုပြောတာ the truth เนาะကျွန်တော် very painful ပဲအဲ့ဒီဟာမျိုးတွေ့ရင်ကျွန်တော်တကယ်ချင်းတွေကိုလည်းအမြဲတမ်းပြောတယ်သွားခံနေကြမှာလာမကြီးတယ်အဲ့ဒါကျွန်တော်မတနာတတ်တော့တကယ် honestly ပြောတာကျွန်တော်လည်းအမြဲတမ်းအဲ့လိုပဲကျွန်တော်အရန်စူးစမ်းရတယ်မှာမပါဘူးကျွန်တော်လည်းအပတ်တကုတ်နဲ့စာလုပ်နေရတယ်မှာပါဒါပေမဲ့တခုလေးအတစ်တစ်ခုတွေ့ရင်ကျွန်တော်အဲ့ဒါကိုမှတ်တယ်email ထဲမှာကိုမမြင်ဘူးတဲ့စကားလုံးတွေ့ရင်အဲ့ဒါလေးကိုမှတ်ထားတယ်4 5 6ခါလောက်မှတ်မိသွားတဲ့အခါမှာကျွန်တော်လည်းအခုအသက်ကြီးလာတဲ့အခါမှာမှတ်ဉာဏ်သိမကောင်းတော့ဒါပေမဲ့4 5 6ခါ repeatedly ကွက်ကို force လုပ်ပြီးတော့လုပ်တယ်နောက်ပိုင်းကျတော့ဒီဟာအကြောင်းအရာတိုက်ဆိုင်လာတဲ့အခါမှာဒီစကားလုံးကိုသုံးဖြစ်အောင်စူးစမ်းပြီးသုံးတယ်မှတ်စုလေးထဲမှာမှတ်ထားတယ်ဆိုတော့အဲ့ဒါဆိုရင်ဘာဖြစ်လာလဲဆိုတော့မတိလိုက်မတိပါတာကိုကအမြဲတမ်းကိုယ့်ရဲ့ဟိုပါပေါ့နော်ဒီ language skill ကတက်နေမတိဘူးနော်အဲ့ဒါပုံမှန်အဖြစ်မတိဒါပေမဲ့တိုးတက်နေတယ်အခုကျွန်တော်ခင်ဗျားတို့ဟိုပါပေါ့ video lesson တွေနဲ့ဘယ်ဟာလေးတွေနားထောင်မှာဘယ်ဟာလေးတွေနားထောင်မှာဆိုတာတကယ်လုပ်တဲ့လူတွေက I can tell you နော် after 1 month မှာ repeatedly သာနားထောင်ခင်ဗျားတို့အဲ့ဟာကိုတကယ်သုံးတက်လာလိမ့်မယ် trust me နော်အဲ့ဒါဟာဒါလေးကနောက်နေ့မှနားထောင်မယ်ဆရာစာမေးတော့မှနားထောင်မယ်လို့တော့မလုပ်နဲ့အဲ့တော့ခင်ဗျားတို့ရဲ့ choice ပဲเนาะအဲ့ဒါမျိုးတွေဖြစ်တတ်တယ်အဲ့တော့ဒါကအရေးကြီးတယ်နောက်အလုပ်ကိုခုနလိုရှောက်တဲ့အခါမှာpriority ထားပေါ့เนาะကိုကအလုပ်ရဖို့သွားမယ်ဆိုရင်တော့ first of all မှာကိုဘာနဲ့အလုပ်ရနိုင်မလဲကိုအရင်အလုပ်ရနိုင်မလဲဆိုတဲ့အခါမှာကိုလုပ်နိုင်တဲ့ဟာနဲ့သွားပေါ့เนาะပြီးတော့မှခုနလို long term အတွက်ကိုကဘယ် position ကိုသွားမယ်ဆိုရင်အဲ့ဒီဟာအတွက်တကယ်လိုအပ်တဲ့ဟာတွေကိုတေချာစူးစမ်းမယ်ကိုကဟိုပါပေါ့သူများတွေထက်နှစ်ဆလုပ်တင်လဲလုပ်ပါကျွန်တော်ဆိုလဲဒီလိုပဲเนาะဒီ beam တို့ဘာလို့လုပ်တဲ့အချိန်မှာသူများတွေအိတ်နေတဲ့အချိန်မှာကျွန်တော်စူးစမ်းပြီးနားလည်အောင်လုပ်ခဲ့တယ်အဲ့တော့အဲ့အကျိုးကျေးဇူးကသူများတွေဘာလုပ်လို့ဘာကန်မှမသိတဲ့အချိန်မှာကိုကနေရာတစ်ခုကိုရောက်သွားတာပေါ့ဒါပါပဲเนาะဆိုတော့အများကြီးသူများဘယ်လိုပြောမလဲသူများကိုကြော်ကြံလို့ဆိုတာထက်ကိုလေးပေါ့နော်daily improvement တခုကျွန်တော်အခုချိန်ကြီးစာဖတ်တော့အချိန်ရရင်ရတယ်လို့မြန်မာစာလည်းဖတ်တယ်အင်္ဂလိပ်စာလည်းဖတ်တယ် news တွေလည်းဖတ်တယ်အသစ် technology အသစ်တွေလည်းလေ့လာဆိုတာကျွန်တော်ကကိုအားဘယ်လိုပြောမလဲတွန်းအားပေးပြီးတော့ force တွေပေးပြီး stress တွေပေးကျွန်တော်မျက်နှာကြည့်လိုက်ဘယ်တော့မှ stress ရှိတဲ့ပုံမပေါက်ဘူးเนาะဘာလို့လဲဆိုတော့ကျွန်တော်ကဘယ်အရာကိုမှငါဒါမရရင်ငါဒုက္ခရောက်မယ်ဆိုတဲ့အတွေ့နဲ့ဘယ်တော့မှမချီဘူးကျွန်တော်ပုတ်ပါပဲကြည့်ရကျွန်တော်စိတ်ကိုပုတ်ပါထားတော့ဘာအသေးလေးထွက်တယ်ဒါမှမကြည့်ရပဲကျွန်တော်တခါလေးမမှတ်မိလဲကိစ္စမရှိဘူးထားလိုက်တယ်ဒါပေမဲ့လူရဲ့အုံနောက်ကအရန်ထူးဆန်းတယ်เนาะလူရဲ့အုံနောက်ကအဲ့အမှတ်တမဲ့လေးနားထောင်လိုက်တဲ့အရာအမှတ်တမဲ့လေးကြည့်လိုက်တဲ့အရာကနောက်ထပ်3ခါလောက်တွေ့လာတဲ့အခါမှာ
မှတ်ဉာဏ်အလိုလိုမှတ်မိနေကျွန်တော်ခဏခဏပြောပါတယ်ကျွန်တော်သင်ခန်းစာတွေမှာလည်းပါပါတယ်နော်လူတယောက်ကိုအမှတ်တမဲ့အခါ90လောက်တွေ့ရင်တော့သိကြတယ်ဒီလူလုံးဝမမေ့တော့တချို့နည်းနည်းမှတ်ဉာဏ်ကောင်းတဲ့လူက3ခါလောက်တွေ့ရင်ဒီလူငါဟိုမှာလည်းတွေ့ဘူးတယ်ဒီမှာလည်းတွေ့ဘူးတယ်ဒီကောင်နေတိုင်းဒီလာလားမသိဘူးအဲ့လိုမျိုးတွေရှိရလေနော်ကျွန်တော်ကျောင်းတော့အားလို့ပေါ့နော်ကျောင်းတော့အားလို့ပေါ့ကိုဟိုပါလေရှောက်ပြန်တန်ပေးပေါ့နော်ကိုကအဆောင်မှာဆိုအဆောင်ရှိမှာကောင်လေးတွေဖြတ်ရှောင်ဒီကောင်လေးကိုမှတ်မိရမလားဒါအဲ့လိုပေါ့နော် main ကလေးတွေကလည်းမှတ်မိရယောက်ျားလေးတွေကလည်းမှတ်မိစေချင်လို့အဆောင်ရှိခဏခဏဖြတ်ရှောက်တာလေနော်ဒါတော့ကျောင်းတက်ဖူးတဲ့လူတွေအတွက်ပေါ့ကျောင်းမတက်ဖူးတဲ့လူလည်းအေးရှိဖြတ်ရှောက်ရင်မှတ်မိတာပဲလေနော်ဒါကလူတဘာဝပါဟိုဆိုတော့အုံနှောက်ရဲ့မှတ်ဉာဏ်ရဲ့သဘောတရားနော်မဆိုင်တစ်ဆိုင်မှာဒီနေ့လဲဈေးသွားဝယ်တယ်နောက်2ရက်လောက်နေတော့လဲသွားဝယ်တယ်ခဏခဏဝယ်တော့ဆိုင်ရှင်နဲ့ကိုယ်နဲ့ရင်းမနီသွားဘူးလားဒီသဘောပါပဲเนาะအဲ့လိုပဲခဏခဏလောက်ပါများရင်မှတ်မိရခဏခဏပြောပါများရင်စကားပြောတွေကလည်း smooth ဖြစ်လာတယ်เนาะအခုဒါဒီနေ့ကတော့ဒါကျွန်တော်တို့ first time လို့ဖြစ်နေတာပေါ့เนาะဒါပေမဲ့next time ကြလို့ရှိရင် okay သွားလိုက်เนาะအဲ့တော့ okay ကျွန်တော်တို့ဟိုနည်းနည်းလေးလေးမိုးချုံနေပြီဆိုတော့ဟိုကျွန်တော်တို့တယောက်လောက် volunteer ဘယ်သူပြောမလဲပေါ့เนาะကျန်တဲ့လူကမဝီအောင်ကျန်တယ်မမြတ်ကေခိုင်ကျန်တယ်မဝီကျန်တယ်မတင်မာကျန်တယ်4ယောက်ကျန်ပါတယ်ကျွန်တော်မဲဖောက်ပေးရမလားကိုပြောမလားအကုန်လုံးပြောချင်တယ်ရတယ် something ပေါ့နော်ကျွန်တော်တို့ my plan အကြောင်းဟုတ်ပြီမတင်မာ okay great welcome hello ပါ how are you အတန်မထွက်ဘူး unmute ဖြစ်နေတာ mute ဖြစ်နေတာအတန်မကြားရအောင်မကြားရအောင်နော်ကြားလားဖုန်း microphone လွတ်နေတယ် microphone လွတ် ရပြီ hello okay how are you also may I introduce myself sure of course. My name is Rachel. I am an engineer okay I specialize with civil media okay I have totally experience in site engineer, but now I'm trying to get a job in Singapore. In this region, my career changed. I want to get for this play quantity surveyor position. Yeah, now I have I am facing the biggest problem, and that is language problem. Okay, language skill. Language. Okay. I have no confidence to talk speak to talk other people. Okay. And may I request Sure. May I request to suggest how to improve? How to give me advice for this problem. Okay, sure. Okay, I will rephrase whatever you say. Notမတင်မှာပြောတဲ့ဟာကိုကျွန်တော်ပြန်ပြီးတော့ simple နဲ့ဟိုတကယ်လေးစကားလုံးလေးဟိုဖြစ်လိုက်မှာเนาะ So my understanding is you also an engineer with a civil major, or you can say my majority in engineering is a civil, and I have eight years experience in this field, and I want to change my career as a QS, so-called quantity surveyor. But I find myself as my biggest challenge and my weak point, my weakness. My weak point. I feel my weak point, my weakness, or bigger challenge for me. ကြိုက်တာသုံးလို့ရနော်အကုန်လုံးတပြိုင်တည်းသုံးဖို့ပြောတာမဟုတ်အားလုံးစကားလုံးနဲ့ကျွဲသွားတော့ my weak point, I feel my weak point is language skill, communication skill in English. I feel I cannot speak very well, no? အဲ့တော့ talk ဆိုလို့ရှိရင်တော့ဟိုတယောက်နဲ့တယောက်ပြောတာမျိုးပေါ့နော် speak ဆိုတာတယောက်တည်းပြောလဲရ I can speak ဟို language ကိုပြောတဲ့အခါမှာ speak ကိုတော့သုံးကြတယ် yes okay ရတယ်အဲ့ဒါတွေကတကယ်တော့ daily usage တွေမှာအဲ့ဒါတွေဘယ်သူမှ don't care ပေါ့နော်ဒါကကျွန်တော်တို့ academic level သွားပြီးတော့ grammar တွေဘာတွေစာမွဲဖြေတော့မှသာ talk နဲ့ speak နဲ့ tell နဲ့ဘာတွေကွာတယ်ညာတွေကွာတယ်ဒါနောက်တစ်ပိုင်းခုလောလောဆယ်ကျွန်တော်တို့တယောက်နဲ့တယောက်စကားပြောဖို့ကကြိုက်တယ်လို့တော့နော်အဲ့ဒါအကောင်းဆုံးပဲဆိုတော့ခုနပြောလို့I feel my weakness my weak point or my bigger challenge is
language and communication in English. So can you advise me to improve it or how to solve this problem, right? So okay, I will suggest this, but I can tell you, since you speak like this, you have how to say, it's not confidence, but you have a certain willingness to express that you want to speak, you want to try, okay, since you already speak something. And I can tell you, you can ask around all your friends, they understand what you are talking about. Maybe the way you speak is grammatically wrong, or the usage is a bit not in order, or whatever. Anyway, all the people understand. This is called communication, okay? So long as everybody can understand what you say, you still can communicate. So don't worry, okay? You can do that, and you have to do this way. Every day, you just, later I will share those simple words for daily use also. Now you have to practice from my Telegram channel. All these words you listen, you repeat the pronunciation, because I find everybody, all the weakness is the same, is pronunciation problem and the speed. You cannot adjust in normal way of speaking, normal tone. မြန်မာလိုပြောရင်ပုံမှန်ပြောနိုင်တယ်ဒါပေမဲ့အင်္ဂလိပ်လိုပြောတဲ့အခါကျရင်ခင်ဗျားတို့ကနှေးရင်လည်းတအားနှေးသွားတယ်မြန်ရင်လည်းတအားမြန်သွားတယ်ဟုတ်တယ်နော်ဘာလို့ဆိုတော့မှားမှကြောက်နေတာလေအဲ့ဆန္ဒတွေစောလေအဲ့မှာအဲ့လိုပေါ့ဟိုမြန်သွားလိုက်ဘာလို့ဆိုတော့မှားမှကြောက်တဲ့အခါကျတော့ပြောတဲ့ဟာကိုကျွန်တော်တို့မြန်မာတွေမှာအဲ့ဒီဟာရှိတယ်နော်ကျွန်တော်အင်္ဂလိပ်လိုပြောရင်ခင်ဗျားတို့နားမလည်ပါဆိုမြန်မာလိုရှင်းပြတယ်ကျွန်တော်ကဟိုးအရင်ငယ်ငယ်တွေကအရန်စာသင်တာဝါသနာပါလို့ကျွန်တော်ပြောဖို့ပါတယ်သိတဲ့လူလည်းသိမယ်ကျွန်တော်က9တန်းဆိုရင်4တန်းကျွန်တော်ရဲ့ညီမတွေကိုတင်တယ်6တန်းဆို9တန်းစာသင်အဲ့လောက်ထိကျွန်တော်ငယ်ငယ်တွေကစာသင်လာတဲ့ကောင်ဆိုတော့ကျွန်တော်အဲ့ဒီစာသင်လာတဲ့အခါမှာတယောက်ချင်းစီရဲ့ weakness နဲ့ strength ကိုလည်းကျွန်တော်အမြဲတမ်း study လုပ်တယ်အဲ့မှာကျွန်တော်ကျောင်းသားတွေရဲ့မြန်မာကျောင်းသားတွေရဲ့အားနည်းချက်ကပါလဲဆိုတော့ဒီ native တွေပြောတာကိုနားထောင်ပြီးတော့အင်္ဂလိပ်စာကောင်းတယ်ဆိုတာမြန်ပြောမှ speaking ကောင်းတယ်မြန်ပြောမှမှန်တယ်ဆိုရယ်စိတ်အမှားကြီးကဆွဲနေတယ်အဲ့ဒါတော့ mostly ပေါ့နော် 80% လောက်ကအဲ့လိုဆွဲနေတာကျွန်တော်ကျောင်းသားတွေကိုစာဖတ်ခိုင်းလိုက်ရင် reading လုပ်ခိုင်းလိုက်ရင်သူတို့အင်္ဂလိပ်စာကောင်းတယ်လို့ကျောင်းသားတွေကပြချင်တန်ကိုအရင်မြန်ထွက်တယ်အမှန်အဲ့ဒါအရင်မှားတယ်နော်တကယ်တမ်းကပုံမှန်စကားလုံးကိုနှလုံးဖြတ်တာသုံးလုံးဖြတ်တာအဲ့လိုမျိုးပြောရတယ်အမှကျွန်တော်ပြောတာလေးပဲခင်ဗျားတို့နားထောင်ကြည့်လိုက်ပါနော်ခုနကမတ်တင်မှာပြောသွားတာကိုပဲI'm an engineer too ကျွန်တော်ပြောတာရိုးလေးပဲလေမြန်လည်းမမြန်နော် I am an engineer too in civil major ရတယ်ကျွန်တော်တို့တစ်ခါကျရင်စကားလုံးစဉ်းစားနေတဲ့အခါမှာထောက်သွားတဲ့ကိစ္စမရှိဘူးဒါပေမဲ့ကျွန်တော်ပြောသွားတဲ့ထောက်တာတမင်တကာကြီးတည်ရမလားဟိုထစ်ငော့သွားတာမဟုတ်ဘူးလေနော်စဉ်းစားနေတဲ့အမူအရာရှိတယ်စဉ်းစားနေတဲ့ဟန်ပန်ရှိတယ်ဘာလို့လဲဆိုတော့ကျွန်တော်ကစကားပြောတာနဲ့အမူအရာနဲ့ကတစ်ထက်ထဲကြရင် normal တုံးခင်ဗျားတို့အကုန်လုံးကိုပြန်စဉ်းစားကြည့်နော်ဘာဖြစ်လို့ normal တုံးဖြစ်မနေတာလဲဆိုတော့ခင်ဗျားတို့ကစကားပြောလိုက်တဲ့ speed နဲ့ကိုယ့်ရင်ထဲမှာတကယ်ဖြစ်နေတဲ့အရာတွေကတစ်ထက်ထဲမကြဘူးဘာလို့စိတ်ကနေလောပြီးတော့စူးစမ်းပြီးမြန်ပြောကြည့်တယ်စူးစမ်းပြီးတော့အဲ့လိုစဉ်းစားပါများတဲ့အခါမှာစကားတွေကထွက်မလာအောင်အဲ့နှစ်ခုရဲ့ကြားထဲမှာခင်ဗျားတို့ပြားများပြီးတော့အင်္ဂလိပ်စာကိုအားနည်းနေတာဒါပေမဲ့အခုကျွန်တော်ပြောတာလေးကိုနှစ်ဖူးပေါ်လက်တင်ပြီးစဉ်းစားအခုကျွန်တော်ဒီနေ့အခု share တဲ့ဟာကိုခဏနားထောင်ကြည့်ခင်ဗျားတို့မှာဖြေတစ်ခုရလာလိမ့်မယ် I can tell you နော်အခုကျွန်တော်ပြောသွားတာတွေအဲ့ပြန်နားထောင်တဲ့အခါကျကျွန်တော်အခုပြောနေတဲ့ဟာတွေအင်္ဂလိပ်လိုပြောတဲ့အချိန်မှာကျွန်တော်ပြောသွားတဲ့နေရာမှာစကားလုံးခက်တဲ့တစ်ခုမှမပါဘူးတချို့ဟာတွေမှာလည်း order အရန်ကြီးလဲ grammatically မှန်ချင်မှမှန်ပဲဘာလို့ဆိုတော့ကျွန်တော်တယောက်တည်းမဟုတ်ဘူးနော် native ပဲဖြစ်ဖြစ်ဘယ်နိုင်ငံသားပဲဖြစ်စကားပြောတဲ့အခါမှာ grammar ကိုစိတ်ထဲမှာအရန်ကြီးစဉ်းစားနေ you cannot do that နော်ခါလေးအရေးကြီးလို့ message ပို့တဲ့အခါကျရင်ကျွန်တော်တို့နောက်ပိုင်းကြလို့ရှိရင်စကားလုံးအတူတူတောင်တုံးသေးတာပဲနော် as soon as possible တော့ I see ပါအဲ့လိုမျိုးလေ IAC အဲ့လိုဆိုတော့ခေတ်ကာလအရာကျွန်တော်တို့ဒါတွေဖြစ်လာပြီနော်ဆိုတော့ is okay အရေးကြီးတာကပထမဆုံးဟိုတခြားဟာတွေအများကြီး step တွေအများကြီးမလုပ်နဲ့ကျွန်တော်ပေးထားတဲ့ listening တွေကကျွန်တော်ပေးထားတာကိုသတိထားမိတဲ့လူထားမိလိမ့်မယ်သင်ခန်းစာကိုတယောက်တည်း
pure speaking နေ video lesson နေကျွန်တော်ပေးမထားဘူးဆိုတာတယောက်တည်းလို့ပြောတဲ့အခါမှာလူတစ်ယောက်တည်းကနေသင်ထားတဲ့သင်ခန်းစာတွေကိုအများကြီးပေးထားတာမဟုတ်ဘူးတယောက်ချင်းစီရဲ့လေယူလေသိမတူတာတွေကိုကျွန်တော်ပေးထားတယ်အဲ့ဒါသတိထားမိလားမသိနော်မှတ်ထားတော့ကျွန်တော် numbers နဲ့ပတ်သက်တာဆိုရင် ရှင်းပြထားတဲ့အင်္ဂလိပ်ဒီသင်ခန်းစာကိုပြောတဲ့လူရဲ့လေသံကတစ်မျိုးနောက်ထပ်ကျွန်တော်ပေးထားရတော့ကျွန်တော်အကုန်မမှတ်ပြီးတော့နောက်ထပ်သင်ခန်းစာတစ်ခုမှဆိုရင်နောက်ထပ်တစ်မျိုးเนาะတချို့ဟာဆိုကျွန်တော်ကာတွန်းနေတယ်ဗျာဘာဖြစ်လို့လဲအဲ့ဒီမှာခင်ဗျားတို့တွေကိုမတူညီတဲ့သူတွေကအတန်အနေအမြင့်အတိုးအကျဲအနှင်းအမြန်ကြီးကြောင်းတော့မတူအဲ့ဒီကွဲပြားမှုကိုတခါလဲ study လုပ်စေချင်အဲ့တော့ဘာကိုပြောချင်တာလဲဆိုတော့တချို့လူတွေကမြန်မာလိုမှာပဲစကားပြောရင်မြန်ပြောတဲ့လူရှိတယ်ကျွန်တော်နဲ့အသက်သိပ်မသိမရင်းနေပါကြမပါမယ်မြန်မာကားစကလန်ကြည့်တယ်လို့ဆိုရင်မိုးမြင့်အောင်ရဲ့အစင်တစ်ဖြစ်ဆွဲစကားကြည့်ဘူးလားဒါပေမဲ့ကျွန်တော်တို့ငယ်ငယ်တော့ကြည့်အရင်ဟောင်းနေအဲ့စကလန်ထားပါတော့အဲ့မှာမိုးမြင့်အောင်စကားပြောတာတကယ်ကိုတလုံးချင်းပြောတာစိတ်မရှည်ကြလောက်အောင်ပြောတာဟုတ်ကဲ့ပါအဲ့လိုကိုပြောတာသိလားအဲ့လိုမျိုးပါတော့တကယ်ဟိုအဖွားကြီးရှေးဖွားကြီးတယောက်ပြောတယ်လို့ပြောတာသူ့ရဲ့အဲ့ဇက်ကောင်တရုပ်ဆောင်ရဲ့ကျွန်တော်နောက်မှရှာပြီးတော့ပို့ပေးမယ်ရှိအောင်ပါ YouTube မှာပြောချင်တာကကျွန်တော်မြန်မာတွေမှာတချို့စကားပြောပြီးတော့အဲ့လိုမျိုးပြောတဲ့မြန်မာလိုပဲပြောတာနော်ရှိတယ်နော်ဟုတ်တယ်နော်တို့ပုံမှန်စကားပြောလို့ရှိရင်စိတ်မရှည်ခြင်းလားဟာသူတစ်ခါပြောလို့ရှိရင်ကြာကြီးပဲစကားကိုဆွဲပြောတဲ့လူရှိတယ်နော်ပုံမှန်ပြောတဲ့အဲ့ဒါတုံးနေဒါကတောင်းတဲ့တယောက် character မတူလို့အဲ့လိုမျိုးပဲကိုရဲ့ပုံမှန် character အတိုင်းပဲသွားပါ that's fine နော်ဆိုတော့အဲ့ဒါလေးကိုကျွန်တော်လက်ဆောင်ပေးချင်တာပါအမှန်တော့ဒီနေ့ကကျွန်တော်သင်ခန်းစာလေးတစ်ခုသင်ချင်တာဒါပေမဲ့ထားလိုက်တော့ကျွန်တော်အချိန်နဲ့သိမရတော့ဆိုအဲ့ဒီသင်ခန်းစာကိုကျွန်တော်တက်ဟောပေါ့နော်သင်ခန်းစာ recording လုပ်ပြီးတော့ကျွန်တော်သင်ပေးမယ်ပုံမှန်လေးတွေကျွန်တော်ပေးထားတဲ့ဟာလေးတွေကိုခဏကြည့်ပါကျွန်တော်ဘာဖြစ်လို့သင်ခန်းစာတွေအများကြီးတစ်ပြိုင်တည်းမပေးတာလဲဆိုတော့မကြည့်ဖြစ်မှာဆိုလို့ပါနော်ဟိုဒီနေ့ကတော့တော်တော်လေး practice တစ်ခုရသွားမယ်နောက်ပိုင်းလဲကျွန်တော်အနည်းဆုံးတစ်ပတ်ချလောက်တော့ဒီလို session လေးတွေလုပ်ပါမယ်ဒီနေ့မလာဖြစ်တဲ့လူတွေကိုလည်းတကယ်ချင်းတွေရှိလို့ရှိရင်နောက်ပိုင်းလာခိုင်းပါလူများရင်တော့ကျွန်တော်တို့တနားရီစာလောက်ကိုမဲနိုင်မယ်ပေါ့နော်မဲနိုင် volunteer လုပ်ချင်လည်းပြောလို့ရပါတယ်ဆိုတော့အခုဘာပဲပြောဒီ practice တွေကအားလုံးတော့အကျိုးရှိမှာပါနော်ဆိုတော့ channel တွေပြောချင်သေးလားမမြတ်ကေခိုင်ပြောချင်တယ်ထင်တယ်ပြော anything Yes, sir. yeah okay great welcome Can I ask any question? sure can ask me anything Yeah. How to spell MV? I don't know that. ENVY. ENVY. Yeah, I type here ENVY. It's okay. Thanks, sir. No worry. That's good. You must ask if you don't know. And sometimes, okay, I also sometimes, because of the technology enhancement, sometimes I also lost spelling skill, honestly. ကျွန်တော်တို့ကဒီ Microsoft Word တို့ဘာလို့ ਨੇ typing တွေလုပ်လာတဲ့အခါမှာသူက auto correction တွေများလာတယ်နော် auto correction တွေများလာတဲ့အခါမှာကျွန်တော်တို့လည်းတစ်ခါကြာစလုံးပေါင်းတွေမှားလာပြီတလားဟိုအရင်တော့ဆိုကျွန်တော်ချက်ချင်းလက်ရေးနဲ့ပါအေးပဲပါဆိုကျွန်တော်တို့က web practice လေးနော် spelling ရော pronunciation ကျွန်တော် image နဲ့လည်းပြီးထားဆိုစိတ်လဲဝင်စားဒါပေမဲ့ကျွန်တော်တို့ spoil လုပ်သွားတာ technology spoil လုပ်သွားတာအခုဆိုရင်တချို့ဟာတွေဆိုလို့ရှိရင်စလုံးပေါင်းတွေကျွန်တော်လည်းသိနေရကျွန်တော်ပြောပြရတာပါ it's okay နော်အဲ good question thank you for asking me this ဟို ENVY ကဟိုလေးစားအားကြရလို့ပြောတာမလားတချို့ dictionary တွေမှာတော့ negative နဲ့ရေးတယ်ဒါပေမဲ့ envy ဆိုတာကတချို့ကကြတော့ jealous ဖြစ်တဲ့ပုံစံမျိုးရေးတယ်တချို့ dictionary မှာလေ envy ကတော့ဟိုများသောအားဖြင့်တော့အားကြတာကိုပြောတာပေါ့နော်မင်းတို့ဖြစ်ချင်တာမျိုးပြောတာအဲ့လိုမျိုးသုံးတာဟုတ်တယ်နော်ဒါဟိုပေါ့တချို့ dictionary မှာမြန်မာ dictionary မှာမနာလိုတာတော့အဲ့လိုရေးလို့လေနော်မနာလိုလောက်အောင်အားကြတာGoogle Translate မှာကဒေါသလို့တည်လို့လေအားကြဟုတ်တယ်အဲ့လိုမျိုးလေးရေးလို့အားကြတယ်မနာလိုမရှုစိတ်ဖြစ်တယ်ကွာအဲ့လိုမျိုးရေးကြတယ်တချို့စာအုပ်တွေမှာလေနော် I envy you ပေါ့မင်းတို့အားကြအဲ့လိုမျိုးသုံးဟုတ်ကဲ့ကျေးဇူးပါဆရာ Okay ပါမဝီအောင်ဝီနှစ်ယောက်ငြိမ်နေ just kidding ပါနော်
try to say something ပေါ့နော်နောက်တစ်ခါကြာလို့ရှိရင်အခုပြောဖို့အဆင်မပြေလေနော် Okay အဲ့ဆိုလို့ရှိ So ရင် I have any question. Okay never mind can ဘာပြောမလဲပြော I want to know do you have to go any other country? Okay as I Do you sharing have plan? as I share at the beginning I start thinking too but I haven't decided yet. Okay. If But you most have of my friends if you have to go, where do you go? I still haven't decided yet because I was told and I was pushed and I was convinced by most of my friends. Some asked me to go UK, some asked me go Canada, and some asked me go to Australia or New Zealand because my current expertise or my current skill, my current job nature is applicable and very suitable for those all the countries. Only thing is my decision, but I'm not very sure yet because I need to think of not only for myself, must be a future of my kids. So for their education, for their convenience, and since I am a father of 2 children, my priority is not myself, not for my joy, not for my future, because it doesn't matter anymore. Okay. I have to think of the future of my kids. Where is the best? Because, okay, honestly, since we are Myanmar and I'm Buddhist, my thinking for my kids is not only for their education, not only for their work or job in the future, must be for their religious thinking and personal relationships for their future partners or wherever. So I must think through everything in details. What is the culture of the country that I may go or I may migrate? Okay. So that is my concern. So if you ask me where to go, since I have capability to go anywhere, I trust, I have a confidence I can go anywhere. So I have to think through which country will be the most suitable for our future. Or if alternatively, if I can earn more money, if I can support more to the family in Singapore, if I can be I would convert as a citizenship in Singapore. Also another choice, another option that I can think of, because I asked around to my friends who has recently in Canada, wife is studying and husband is working. Both are my students before. So I asked open question and friendly for their friendly answer. If you can afford the money, if you can stay in Singapore long term, if you are granted, and Canada, which country are you going to choose and why? I have asked this kind of question to everyone. So they answer me very simply. If they are very convenient, I mean, it's like cost all the many expense in Singapore if they can afford. Secondly, the medical things, because when we become old, we need to consider of the medical insurance and the stay, because in Singapore, if you are holding work pass, your long-term stay is not granted. You need to extend every 2 or 3 years. So you are not granted in Singapore for long-term stay. So if you concern these 3, you better go to other country. But they considering that if they got these 3 criteria is okay, they prefer to stay in Singapore because Singapore is safe.
convenient in traveling. Transportation is convenient. And the food is convenient. Because in Singapore, you can get a lot of Myanmar food anywhere, anytime. In Canada, in UK, or US, or Australia, you very, very seldom see your authentic Myanmar food. Even you want to cook, you know how to cook, you cannot find the ingredient. Okay, so you have to think a lot of perspective to migrate to another country. Am I right to say? Understand what I say, right? Yes. Okay, so Yes. Right. that's why I'm thinking through of this and I haven't decided yet. Okay. Okay. Thanks. Your answer. No worry. Thanks for your question also. Okay. Good. Anyway, I really appreciate for it. Okay. So အဲ့တော့မရှိတော့ဘူးဆိုလို့ရှိရင်ကျွန်တော်ဒီ recording လေးကိုလည်းအားလုံးကိုပြန်ပြီး share ပါမယ် Good job ပါနောက်ထပ် session တွေကြရင်လည်း try to participate เนาะ Okay all the best ပါ Okay, ဒီနေ့ sir. ဒီနေ့ chatting လေးကအရင်ကောင်းပါတယ် I enjoy ပါเนาะ Great job ပါ Okay အဲ့ဆိုရင် good night လိုက်တော့မယ်เนาะ Good night see you ကျွန်တော်နောက်ထပ်သင်ခန်းစာတွေကိုတင်ပေး Good night, sir. เนาะ Good night เนาะ Okay ပါကျွန်တော်အဲ့ဆိုရင်လိုက်ပါတော့မယ် Thank you ပါ Bye See you, sir. Bye. see you bye Sure.